မင်္ဂလာပါရှင်အခုတစ်ပတ်ဖတ်ပြပေးမှာကတော့ဖီကိုရန်ရေးထားတဲ့သိုးကိုကိုကြီးဆိုတဲ့ဝိထုတုကလေးဖြစ်ပါတယ်ရှင်ခန်းစားနားဆင်ပြပါဦးနော်အနှံ့ရောင်ချကားကလေးနောက်ကြည့်မှန်တွင်ချိတ်ဆွဲထားသောဖျားပုံတော်လေးမှာလျေလျင်ကြောင့်ဟိုဒီရိုက်ခတ်နေသည်မန္တလေးအထွတ်မှဝေတင်လာခဲ့သောစောင်းစပယ်ကုန်းလေးတွေလည်းလေယူရသိမ်းရှိန်ွေနေကြတာနတ်မိမေကလေးတွေကခုံနေကြသည့်အတိုင်းလေးတောင်ဆက်ဆက်အရှိကားမှန်မှမြင်နေရသောဝင်းကျင်မျော်ကင်ကတော့တဆတဆနဲ့မှုံမိုင်းလာကြည့်ပြီးညာဘက်ကျောကတောင်နှမောင်းတစ်လျှောက်လဲညူကိုးတွေရစ်တိုင်းနေလိုက်တာတောင်ကုန်းထိပ်တွေကွဲပြောင်းလာအောင်ထိအော်နေဝင်ဖြာသည်ဒီဇင်ဘာလရသည်ပြီကိုနေပြောက်သည်နဲ့အေးကဲလာသောတံကိုလဲကိုကိုကြီးတယောက်ကားမောင်းရင်ပင်အလူလဲခံနေရရှာ၏နူးနေရောင်တကလက်ထဲကလေးနှင့်အပေါ်ထက်တိုက်ပေါ်အနက်တို့ကပင်ဒီအေးအေးထံကိုအံမတုနိုင်တော့ပါပဲနေမိုးတိမ်များထွက်လျင်ညက်နေတော့တောင်ကြီးကမင်္ဂလာပွဲကိုအမိရောက်နိုင်မဟဲ့ဆိုသည့်အတွေ့နှင့်ကိုကိုကြီးတယောက်ထဲထွက်ချလာခဲ့လိုက်တာနေရောင်ကွယ်ကြီးတော့မည်ခုမူကားတောင်ကြီးမြို့တွင်တော့မဝင်နိုင်သည်ပန်းချက်နဲ့နှမ်းအတွက်မကိုက်လေတော့အေးစိမ့်စိမ့်ရသည်တွင်နေအလင်းနဲ့မှိန်နေကြည်ပြီ။တမီးမင်္ဂလာပွဲကိုအရောက်လာဖို့ဖိတ်ထားသည့်ဦးဆိုင်မောင်ကြီးကတော့သူ့ကိုမျှော်လင့်လောက်ရဲ့။မနက်ပွဲမမီလဲညပွဲတော့မှီးမှဖြစ်ရောမည်။ကိုကိုကြီးချစ်ကားကလေးကိုတလှုပ်လှုပ်မောင်းရင်းအပြေးနေရတော့၏။ဟေးနောက်ကျလာပါကလားမောင်ကိုကြီးက။ဦးမောင်ပြန်လမ်းခီးမှတာရဲ့လာလို့မျှော်လိုက်ရတာကွယ်။ချန်ဝင်းကြီးရဲ့မိအောင်တဝဝင်းဖြစ်ဝင်လာတော့သူ့ချစ်ကားကလေးရက်တာနဲ့ဦးမောင်ကသူ့အားအပြေးလာကြိုရှာသည်ပဝင်းကျင်ကတော့ဖြင့်အမောင်အတီဖုံးလွှမ်းသွားပြီမို့နောက်ကျတယ်ပြောလေခံရတော့မှာပြီဟုတ်ပါဦးမောင်ရနေဝင်သားနဲ့တောင်ကြီးအရောက်လို့မှန့်ထွက်လာခဲ့ပြီမဲ့လန်ခီကဟန်မကြလိုက်တာကြောက်သားလန်းနဲ့ကြမ်းလိုက်ပုံများခရောင်းတော့ကိုဖြတ်ခဲ့ရသလားအောက်မေ့ရတယ်ပြို့ဟာစာရေးစရာလည်းမပြောရဘူးငါတူရင်းနေအပြောကတော့ကြည်ပြီမှန်စမ်းခီးဆောင်အိမ်ဘယ်နဲ့အိမ်များပါတလဲရောက်တုံးရောက်ခိုက်တော့ကြာကြာနေသွားရမယ်နော်ပြောလေပြောကားနောက်ခန်းကအိတ်ကိုလည်းဆွဲချနေတော့ဦးမောင်အားကိုကိုကြီးတားရလီတော့သည်ကျွန်တော်ပဲတည်ပါမယ်ဦးမောင်ရဖေးဖေးစာလေးလည်းအေးအေးစီစီရေးဦးမှာဆိုတော့တယ်လီဖုန်းထဲကပြောခဲ့တယ်လို့ပဲပြောသလောက်နေမှာပေါ့ဗျာအေးပါဒီလူချင်းပြောစရာလားကဲကဲလာလာညာအခံပေါ်ရတော့ရင်းနေတဲ့သူတွေပဲပျော်ပျော်ပါပါစားတော့ကြတာဆိုတော့စောစောကလေးကစနေပြီဟုတ်ပါရဲ့ပါလာသည့်အိတ်ကိုဆွဲကခြံခြေကြီးတွေကိုကွစ်ပတ်ဝင်ခဲ့မှတချင်းဆိုတဲ့နေနဲ့ဝိုင်းစုပြောပါနေကြသည့်လူအများကိုတွေ့ရသည်မနိုင်မမြင်သောစတိတ်ဆန်လေးတွင်အတန်ချဲ့ဆက်နေတချင်းဆိုနေသံရှီနာတနီယာတွင်အချမ်းပြည်စီရန်ဖိုးထားသည့်မိဘုံချင်းနဲ့အဲ့ဒီနောက်ကတော့စားနေကြသည့်သပွဲဝိုင်းတွေကကိုကိုကြီးအချိုးစွလျက်ရှိသည်ခီးဆောင်အိတ်ကိုအုတ်ခံတိုက်အိမ်ကြီးထဲဝင်ထားပြီးချိန်တွင်တော့ဥမောင်ကသူ့ကိုသပွဲတွေစီခေါ်သွားတော့၏ကဲလာပြားငါတူဤဒီမဲ့ဥမောင်သမီးကြီးနန်းလော်ဝန်လေမင်းနှမကိုမှတ်ကောမှတ်မိသေးရဲ့လားလူရင်နှုတ်ဆက်အောင်လေအင်းပါပေါ့ရဲ့မမြင်တာကြတော့ကိုကိုကြီးရဲ့ကိုမနှဲဖမ်းချီယူနေရတယ်တဲခက်ပြီးချောလာပါရောလားနော်မမြင်တာကြာပြီးရဲ့လေ6နှစ်ကျော်9နှစ်လောက်တော့ရှိလိမ့်ပြီပေါ့အရင်ကတော့ဘိုးဘွားပိုင်တောင်ကြီးချံကိုကိုကိုကြီးတို့မိသားစုမကြမကြရောက်ဖြစ်ကြသည်တည်းသူ့ပေမဲ့ဖေဖေမရှိတော့သည့်နောက်ပိုင်းချံလုပ်ငန်းကိုပါနားလိုက်ကြ၍ချံကိုအမြဲဆောက်ရှောက်ပေးသည့်ဦးမောင်တို့မိသားစုနဲ့လည်းတိတ်မတွေ့ပြကြတော့ကြီးတယ်လည်းအသက်ကြီးလာတာကိုထည့်ပြောပါအောင်လေ30မှာ6နှစ်စွန်းနေပြီကွငါနှမကမှအပြူကြီးဖဖဖြစ်လို့ချက်တည်တိုးလာတဗျာ။အိုး36နှစ်တော့မဖြစ်သေးတလေ။အသက်40ကျော်မှဘဝစရဲဆိုတာရှိသေးတာပဲလေ။အခုများ၄နှစ်တောင်လို့သည်။ကိုကိုကြီးချိတ်တဲ့မိမကိုကောက်ယူလိုက်လို့တော့ရပါသေးနော်။လုံဝန်းကြီးအမှတ်မတင်နောက်ပြောင်းသောစကားကြောင့်ကိုကိုကြီးရောဦးဆိုင်မောင်ပါမျက်တော်တစ်ခက်စာအတွင်အပြုံးနေမဲ့သွားကြသည်။သူမှမသိလို့ပြောမိတာပဲဟိုတော့အတွင်းနဲ့ကိုကိုကြီးဖွေမယူပါလေဒီတွင်အခြေအနေကိုဝင်ထိတ်တတ်သောဦးမောင်က
ဒီမောင်နှမတော့အချင်းချင်းမြောက်နေကြပြန်ပါပြီ။ကဲလူရင်းကအဲ့ခံထားနေအောင်ပေါ့မောင်ကိုကြီးအတွက်စားစရာသွားယူပေးချင်ဦးမယ်။ကိုကိုကြီးလည်းမူလအပြုံးကိုအလင်းစလုံးပြင်ဆင်ပြန်လိုက်ရသည်။ငယ်စဉ်ကအိမ်မှာအကြီးအကျယ်ပြဿနာဖြစ်ခဲ့ရသောကိုကိုကြီးဤဖြစ်တည်မှုကိုဥမာကတိထားတာမို့သူ့ကိုအားနာဟန်ရှိနေပုံရ၏။အခုများတော့အချင်းချင်းညီတက်လို့ကိုကိုကြီးအဖေမျှမခံစားရတော့ပါချင်။ဦးမအလိုကြီးချက်သွားတော့လော်ဝန်းနေပင်ဟန်မပြတ်အလာပါတလာပါပြောရသည်ရာသီဆောင်ကချမ်းခိုင်နေပြီမဲ့ပျော်ပွဲရှင်ပွဲမှုလူရွယ်တွေကတော့ဆိုးလိုက်မြူးလိုက်နေခဏကြာတော့ရှမ်းအဆာစာတွေတန်းစီရောက်ချလာသည်ကိုကိုကြီးလည်းဗိုက်စာနေပြီမို့အပီလွေးရတော့ဤကိုကိုကြီးတုံးဆောင်ထားနေအောင်နော်လော်ဝန်းဟိုဘက်ခဏအိတ်ခံအောင်မဲတော့ပါငါနှမကိုကိုကြီးရဲ့ဧည့်သည်မှမဟုတ်တာအမနာပါနဲ့ဥမောင်ရောလောဝမ်းမှာဧည့်သည်ရင်းနဲ့မအားလက်ကြတာမို့ကိုကိုကြီးခမတယောက်ထင်းညစာလေးစာရင်ကျန်ရစ်သည်ရှမ်းစာရီးတာမကလက်ဖက်ချောင်းမှုမှုနဲ့အကျန်းရီကိုပါတောက်ရတော့အချမ်းမှာပြေးသွားသလိုလိုဥမောင်နော်သာရွှေကောင်းဂမောင်းခိုင်ထိုအခိုက်နားစီသူရိုက်ခတ်လာတော့ချူတာအေးသည့်တခြင်းတန်ကကောင်းမဖော်ရန်လွေးနေသောကိုကိုကြီး၏အာရုံကိုဖန်ဆားသွားကြည့်သည်ဆာလဆာဆုံးခင်းကိုအသာချရင်းလက်ကင်ပေါ်အနေနှခမ်းဆုံးကိုကောက်တက်လိုက်မိတာအသာအရာကိုကိုကြီးမျက်ဝန်းတွေကတော့ဖြင့်စတိတ်စင်အသေးလေးပေါ်ကတချင်းဆိုသူကိုတိကျရှုစားမိနေလေပြီလက်ကင်ပေါ်အနေကွဲထားလက်စာကိုကိုကြီးနှခမ်းပါလေသူမတူအောင်ကော့ညွတ်သွားလေ၏အနုပညာမြောက်လျောင်းနဝင်ချိုလာသည့်အတန်းနားထောင်ကောင်းလိုက်သည့်တခြင်းကကိုကိုကြီးအာယုံကိုတက္ကနအတွင်းဖန်ဆားသွားခဲ့ကြည့်ပြီအဆိုးရှင်ဝင်းဦးဤမူရင်းဟန်ကိုမပြအောင်သိဆိုနိုင်ပုံကကြားရသူတွေအဖို့လွမ်းဆွေးပွဲပင်အဝေးစပွဲကနေပဲမတဲမကွယ်လှမ်းမြည်ရသောအရဲ့ရှိရှိပိမ့်ပိမ့်ပါပါဟန်ရှိသောကောင်းလေးကိုတော့သိချမမြင်ရပါကြည်စိတ်ဝင်စားပွဲကောင်းသောတခြင်းတန်ကိုပဲမျက်လုံးကလေးမှိတ်ရင်ခဏတာခံစားမိပြန်၏ဒီ6កောင်ကတော့ cherry မျိုးတစ်ချင်းနဲ့ဆွေးပြန်မဟိမမိနိုင်တော့တပြားဟောင်းကြီးပေါ့ကွာအ6កောင်ဆိုတော့အနောက်ဘက်ဝိုင်းစီကစကားတန်တဲ့တဲ့ကြောင့်ကိုကိုကြီးမျိုးလုံးနေပွင့်ကကိုကလေးတဲ့မှတ်သွားရသည်ဒီစကားဟာသူ့ရင်ကိုလှိုက်ပေါက်တီထက်ဆိုးသွားအရှိုက်ထိစေ၏တစ်ချိန်ကအနာဟောင်းကိုတော့နဲ့ထိုးဆွခံရသည်နှင့်နာကျင်သွားရာဆူဆူရှာရှာတစ်ချိန်တည်းမှာပင်အပြောခံရသည်စင်ပေါ်ကကောင်းလေးအားလေခယုနာတက်မိသွားသည်အိုးအနှိမ်ခံဘဝအတူတူပါပဲလားသူကတော့ဖြင့်ပြောခံရပါများလို့အသက်ကြီးရဲ့ခံနိုင်ရည်ရှိသူပေမဲ့ထိုကောင်းလေးကတော့အလွန်ဆုံးရှိလားအသက်ကလေး20ကျော်အစိတ်ပေါ်ဟိုကောင်းအဖြစ်ဒီမျိုးခြေတောင်းမချတော့ဘူးသူကလွမ်းလို့ဆွေးလို့ကောင်းတော့မင်းနေရွာနာအမြက်ရွာနာမစားဘူးဆိုတာသဘောပေါက်တယ်နာဟာယူးယူးမြက်ဆိုတော်သေးလीဒါကမြက်ချောက်ကြီးกว่าတေတဝါဝါတဟာဟာဖြစ်နေကြတော့အနောက်ဝိုင်းအားကိုကိုကြီးဘလို့မှသိမခံနိုင်တော့ခက်စင်းစင်းပြင်လှည့်ကြည့်လိုက်သည်တိုက်ပုံအနက်နှင့်အခွက်ချဲပစိုးရောင်ကသူ့အသက်ကြီးပုံပေါက်စီရန်တူပါရဲ့အသက်20ကျော်အရွယ်ငကြစ်ကလေးတွေသူ့ကိုဖူးကြည့်ကြည့်ပြီးစကားပြောတန်တီးရက်စဲသွားကြသည်ဘလို့ကြည့်ကြည့်ပါလိသူနဲ့အဖြစ်တူသူကိုထို့သို့ပြစ်တင်ရှုံချနေရကရက်တော့အောင်ကာကွယ်လိုက်နိုင်ဖို့ကကိုကိုကြီးဆန္ဒပင်ဒါပေမဲ့ကိုကိုကြီးမသိခဲ့သည်ကထိုကာကွယ်ပေးခြင်းသည်ဆန္ဒမှာတညတာအတွက်တည်းမဟုတ်ဘဲတဘောအစာကြီးအစာပြိုးရာဖြစ်ခဲ့တယ်ဆိုတာကိုပါပဲတွင်းရီကကြည်နေနေသည်အငွေတထောင်ထောင်နဲ့နွေးလာသည်ရာသီမှာအေးခဲလို့နေပါပေမဲ့မျက်နာတက်ဖို့ဒီလိုရရှိတာကအညာသားကိုကိုကြီးအတွက်ကံကောင်းခြင်းတစ်မျိုးကဲ့သို့မှတ်ယူရမလို့လို့နေထွက်လာတာတော့နှင်းမကွက်ခဲ့သည်တောင်ကြီးဆောင်ကတော့ရှာရှာပါပါဒီတစ်ချိန်သာကြုံဦးတာမို့အထူးဆန်းတော့ဖြစ်နေလေ၏ကိုကိုကြီးတယောက်သဘွတ်တန်နဲ့အာဂရင်းကိုအာရပါရပွတ်တိုက်နေရင်ညကအဖြစ်ပြတ်တို့ကိုပြန်တွေးတော်နေမိသည်အနောက်ဝိုင်းကငကြစ်လေးတွေ
အချောက်ကိုလောင်ပြောင်းနေကြတော့အဆုတ်ကောင်းသူကောင်းလေးကဥမောင်ရီတားငဲ့တယ်လေကိုကိုကြီးအားတင်သွားတာတော့အမှန်ပဲဟိုအရင်ကသူတို့အလေလာရင်ကလေးတယောက်ဆော့ကစားနေတတ်တာတစ်ခါနှစ်ခါမြင်ဖူးခဲ့ပေမဲ့အခုလိုအရေးရှိရှိလူပြိုပေါအရွယ်ရှိလာမည်ဟုတော့မတွေးဖြစ်ခင်ဒါဥမောင်တားငဲ့ဆိုင်းလော်ခွန်လေစပွဲတီခေါ်လာပြီးမိတ်ဆက်ပြီးတော့ထိုကောင်လေးနဲ့သူတေချာဆုံးဖြစ်ခဲ့သည်အရွယ်ရောက်လာလိုပဲလားငငယ်ကသူမှတ်မိခဲ့ဘူးတော့ရုပ်ကလေးနဲ့ဘာမှမဆိုင်တော့မျက်လုံးတရံကမကြေမဝန်းနေရှိလျာသည်နာရင်ချုံတော့လေမိရုပ်ကလေးကတော့ခက်ဆူဆူသာအလဲစကြောင်းမတင်ရှားပြီမဲ့ဆန်စရီနေရကြော်သည်အထိအထက်ထက်ကျဲပြတ်နေတော့တာကတော့ကပုကယူနေအသားကြီးကမိအလေးရောင်နေရတော့ဖွေးဥနေမှတိတာသည်ရှမ်းလူမျိုးပဲကိုတွေးနေရင်ကမျက်နာတက်သွားတိုက်ချင်းအမှုပြီးစီးသွားလေ၏ရေရင်းကအာယူထားခဲ့ပြီးပခုံးပေါ်တင်ထားသည့်ဘဝနှင့်မျက်နာအပြည့်တုပ်ရသည်ပြီးမှအုတ်ခမ်းတိုက်လေးထဲပြန်ဝင်လေတော့ဥမောင်တရားဧကန်းတွင်ထိုင်နေလေပြီထိုကောင်လေးလည်းရေနွေးတအိုးကိုင်ရင်အနောက်ဘက်မှထွက်လာတာတွေ့ရလေ၏မောင်ကိုကြီးနိုးပြီလားလာလေကွာမနှက်စားလေးစားအကျဉ်းကြီးလေးတောက်ရအောင်ဟုတ်ကဲ့ဦးမပြောပြောဆိုဆိုနဲ့သူတန်းရတစ်ဖက်ချံဝင်ထိုင်ရသည်မနက်စာဒူသုံးယောက်ပဲစားကြရတော့မယ်မောင်ကိုကြီးလော်ဝန်းကလည်းရောင်းနောက်စရုံးပါဆိုတော့အိမ်မှာတဖားနှစ်ယောက်ပဲချမ်းရစ်တော့တာလीမောင်ကိုကြီးရောက်လာလို့သာတို့တွေအထီးမကျန်တာပဲအထီးကျန်တာပေါ့ဦးမကျွန်တော်တို့လာတော့အထီးသုံးယောက်ကျန်တာပေါ့သမီးမိန်းကလေးမိန်းကလေးဆောင်တော့နှမျောတတဖြစ်နေသည်ဖခင်ကြီးခမမျက်နာကလေးမတိမတာညှို့ငယ်လိုနေသည်ဒါမို့လဲကိုကိုကြီးတမင်ဆလိုက်တာဖြစ်၏ဘေးဝင်ထိုင်နေသောကောင်လေးကတော့ရင်းနှီးခွက်တည်းအစီရေချရင်ခက်စိတ်စိတ်သာရှိ၏ညကလေးကသူ့စီမစကားရဲလို့တခွန်းတပါးသာမှမကြရသည်မိတ်ဆက်ပြီးတော့လဲရှောင်းနာနာဟန်လေးဖြင့်သာပြုံးရှာသည်အေဂျင့်သည်အသွင်တော့အတော်ဆောင်တဲ့ကောင်ကလေးဒါနဲ့ဆိုင်းလော်ခွန်ဟောကြောင်ပြထားပြီလားယောက်ျား၃ယောက်ဤစကားဝိုင်းကိုအေးဆက်မတော်စီရင်ကောင်းလေးအားအမေစကားလေးစပေးလိုက်သည်ဒီလိုမှပဲစကားပြောတော့မည်မလားသို့တော့လက်တွေ့တွင်တော့ကိုကိုကြီးအထင်မြင်လို့လွဲပါသည်ကောင်းလေးကသူ့ထံခေါင်းမော်သာကြည့်ပြီးအဖြေကိုဥမောင်ကစိတ်ဆောစွာဖြေဆို၏မိန်းကြီးလေးကတမိုင်းနဲ့ကြောင်ပြထားတယ်ရုံစည်းရီးလေးဝင်းလျှောက်ပါဆိုရာစိုက်ပျိုးရေးပဲဝါသနာပါတဲ့လေအတက်ကတော့25နှစ်ကျော်လာတယ်အခုဒီလေလူတော့မတူဘူးငါလူကြီးမိမပြန့်ခင်ကြည့်ပြောသွားစမ်းမအောင်ဟုတ်တလားစိုက်ပျိုးရေးလည်းတမျိုးတစ်ပုံတော့ကောင်းပါလေလူဆိုတာဝါသနာပါရလုံနေရရင်တိတ်စိတ်ချမ်းသာတဲ့အမျိုးကျွန်တော်သာကြည့်နေမိမိကရွှေဆန်ဦးစီးခိုင်းလေဟိုရှောင်ပြေးဒီရှောင်ပြေးနဲ့နေလှည့်စားရေးနေတာအခုဦးမောင်စီတောင်းတင်နေရတာကြည့်တော့ဗျာကိုကိုကြီးကဖိအားပေးတယ်အောင်မပြောပဲဝါသနာအရသာဆက်လို့ခိုင်ဖို့ကူပြောပြီးတော့ကောင်းလေးမျက်ဝင်ကြီးအယောင်လေးလာသည်ဒါကိုဦးမောင်လေးဆက်ဆက်မြင်လိုက်တော့အေးရှိနေကဲမှာထောင်းလုံးလုံးကြဆူဆူတော့ဖြစ်နေပြီမောင်ကြီးမနှက်စာစားဝိုင်းကလေးကရှင်မောတန်ဒီနဲ့ပြည့်နေသွားလေသည်ပေါင်းဒီကျော်ကလေးစားလိုက်အချမ်းရည်လေးမြည်လိုက်နဲ့တောင်ကြီးနဲ့နှက်ခင်ကလည်းကိုကိုကြီးအတွက်တမျိုးနှစ်လိုပဲကောင်းနေလေ၏မင်းတို့ချန်ကြီးလေဥမောင်ဖြစ်သွားဖြစ်လာတော့ကြည့်ဖြစ်ပါရဲကွာခြုံတွေကလည်းပေါ်လိုက်တာဆိုတော့လူတရမကတော့ဘူးမမတို့မြန်ချန်ကြီးကိုပြစ်ထားရလိုက်တာဥမောင်တော့တိတ်နှမျောတာပဲကိုလက်နဲ့ကိုငယ်တို့ဦးစီးခိုင်လည်းဖြစ်ပါရဲလीမိမိကလည်းတား၃ယောက်ရှိပြီမယ်ဘသူမှမနိုင်တယ်လို့ကိုဖြစ်နေတာပြောရမယ်ကျွန်တော်ကလည်းစာရေးတာပဲဝါသနာပါတယ်ကိုလက်ကတော့ရန်ကုန်မှာပဲသူ့မိသားစုနဲ့ပဲအခြေကြတယ်ကိုကိုလေးကြီးကြပြန်တော့လေသူ့ရုံးလောက်တည်းတမအားလနိုင်မှာဟုတ်လीဒီလိုနဲ့ဖေဖေရှိစဉ်ကလိုချန်ကြီးကိုလှည့်မကြည့်ပြတော့တာဆိုပါတော့ဗျာ။ဦးမောင်ကြီးကခေါင်းတညင်းကြီးနဲ့နားထောင်တယ်လို့ကောင်းလေးကလည်းဘာမှမပြောသေးတိုင်းစူးစူးဆန်းဆန်းရှိလာတော့တတိထားမိလေသည်။ဒါနဲ့မင်းဆာလာရေးတာဆိုတော့လုံးကြီးဝတ်ထုလား။ဟိုတခါအဖြူတွေကအမဲဆိုရဲအဝတ်ထုကတော့ပေါက်တယ်ဆို။ရေဒီယိုမှာတားကြီးပါလာတယ်လို့မမကကြုံတိုင်းပြောတယ်။လူဘဝစကုံအကြောင်းလေးဆိုတော့အချိုက်တွေ့ကြတာနေပါမယ်ဦးမောင်။ဒီတခါတော့ကျွန်တော်တောင်ကြီးရဲ့ချယ်ရီအကြောင်းလေးလာပြီးဝတ္ထုရှိတစ်ပုဒ်လောက်ရေးဖို့စိတ်ကူးထားတယ်။ရှင်တော့ပြအောင်တော့။ဒါဆိုမင်းညီတို့ဒါမေးပြ။
သူက cherry နဲ့ပတ်သက်ရင်နာမည်ပြောင်းကိုရှိတာကိုကိုကြီးမျက်လုံးလေးဝင့်ပြလိုက်တော့ကောင်လေးကရှက်တလူလိုနဲ့အဖေဖြစ်သူကိုလှည့်ကြည့်လိုက်တာညဉ့်ညူဆူဆူသူကပါပြောပါအောင်ဥမောင်ရဟုဝင်ထောက်လိုက်ရတော့ထိုအကြီးကသူ့ထံပါဝေးဝဲရောက်လာတော့သည်သို့တော့သူ့အကြီးတွေမှာပူလောင်ခြင်းမပါမှန်းမျက်လုံးချင်းစုံမှာပူတိခွင်ရလေသည်အော်ကြီးကြီးစစ်စစ်နဲ့ငြိမ့်အိလိုက်တဲ့ကောင်ကလေး Cherry you ဟုတ်သလားကိုကိုကြီးနဲ့ဆိုင်းလော်တို့နှစ်ယောက်cherry ပင်တန်းတွေရှိရာထွက်ခဲ့ကြခြင်းတွင်နေကထန်းတပင်အမြင်လောက်သာရှိတော်သည်ညနေခင်းမို့လူရှင်းရှင်းနှင့်မြူကင်းကင်းပင်မြို့အထွက်စီချက်ကားကလေးနှင့်ထွက်ခဲ့ကြတာဆိုပေမဲ့တကယ်ဆိုဥမောင်ကြီးချမ်းကြီးနဲ့တော့တိတ်မဝေးလာပြီဝေစာနေသည့် cherry ပင်၏အောက်ရောက်မှသာသူတို့လမ်းစင်းလျှောက်ရင်အေးစီစကားပြောပြကြသည်မယူပါဘူးကျွန်တော်က cherry တွေကိုမြင်နိုးတာတန်ဖိုးထားတာပါပဂရီကြည်ရှင်နေသောရှမ်းကောင်လေးဟာညနေမှာတော့ပုံစံတစ်မျိုးဖြစ်နေသည်။နှစ်ပြားအောင်အကွက်စိတ်ပစိုးနဲ့ဖြင်းတဲ့အင်ကြီးအယောင်ဖြော့လေးကိုဝတ်ဆင်ထားပုံကခက်ခက်ရရ။တနေ့ကဖြူနီဝါကန်မာပန်းကင်းနေတဲ့တကုတ်ကုတ်အလုတ်ရှုပ်တာတွေ့ရပြီမဲ့သူနဲ့လိုက်လာတော့လေမောရဲပန်းတဲ့ပုံမပေါ်ပါကြီး။လေယူကြည်စေတိုင်းချယ်ရီပွင့်ချက်တွေကျွေးနေသည်။နေကြီးကမုံဖြတ်ဖြတ်တင်တွေကဖြူနေရလျာ။ကိုကိုကြီးဘေးဘက်ကိုငေးမိပြန်တော့မေယိုတင်တင်နှာရံပေါ်ပေါ်နဲ့ဝါကွင်းကဲ့သို့ဖွေးဖြူသည့်မျက်နှာပိုင်ရှင်ကမမိတ်မတုံရှိနေလာသည်ကောင်လေးကလည်းအင်ဂျီအိတ်ကက်တွေထဲလက်နှစ်ဖက်ရှိုးသွင်းရင်းအပူပင်ကင်းစွာရှောက်လန်းနေတာပင်သူတသက်ယောက်ျားမိန်းမများစွာကိုကြုံဆုံမှုခဲ့ပြီးမဲ့ဒီလိုငြင်းအေးသည့်မျက်နှာဟန်ပန်ကလေးကတော့အတော်တင်တယ်ဤချယ်ရီနေနေလင်းတိတ်ကိုပနံတင်ကဝန့်ထဲပြီဆိုင်တော်ကတိတ်လာတယ်လို့မထင်ဘူးလားခမညာအဆုံးစားမရှိထွက်မိတော့တော့ကိုကိုကြီးစကားတဲ့ကြောင့်ကောင်လေးမျက်ဝန်းဒီအဝိုင်းသာရှက်သေးဖြတ်သွားတာမို့ကိုကလေးအောင်မကုတ်တူဖြစ်သွားပုံပေါ်သည်ဩချယ်ရီတိတ်လာတယ်မထင်ဘူးလားလို့မေးတာပါဟုတ်ကဲ့လာပါတယ်ပြီးတော့ကျွန်တော်ကိုဆိုင်လို့ပဲခေါ်လို့ရပါတယ်တင်ရင်တနည်းခေါ်စရာနန်းစားလေးတစ်ခုပိုင်ဆိုင်ရတယ်လို့ခန်းစားမိတာမို့ကိုကိုကြီးရင်နဲ့နှွေးထွေးသွားရ၏ဒီလိုနဲ့နှစ်ယောက်သားချယ်ရီဝင်းဒီအကြောင်းပြောကြရင်အပေးယူတဲလာသည်ချယ်ရီယူခေါ်လဲခေါ်ချင်းစရာပါပဲဆိုင်းသည်အပင်ပေါက်ကအစပွင့်ချက်ပွင့်ဖက်တို့၏တဏ္ဍအစင်းအလေးအထားနဲ့သဘောတဘာဝတို့ကိုချက်ချက်လက်ချက်ရှင်းပြနိုင်သူဖြစ်သည်ကိုကိုကြီးဝတ္ထုအတွက်အထောက်ကိုဖြစ်စေမည်အချက်လက်တွေပဲပေါ့ဒီတွင်တဏီယာအယောက်ချယ်ရီပွင့်ကွက်တွေဝင်နေသည့်ခိုင်းနေကလေးကိုကိုကိုကြီးလှမ်းဆွဲဟန်ပြင်လိုက်သည်သို့ပေမဲ့လျှက်တစ်ပြက်ဆန်းဆန်းပင်ဆိုင်းကသူ့လက်ပမိုးကိုလှမ်းအုပ်မိုးလိုက်တာအလျင်အမြန်ကိုကိုကြီးလက်မှာရုတ်ချီရက်တန်သွားပြီမဲ့နှလုံးသားကပုံတိုးတိုးတိတ်တိတ်လှုပ်ရှားလာသည်ကောင်လေးကိုလှည့်ကြည့်တော့မျက်နှာလေးအနေငယ်ညူစုလေးရဲ့ချယ်ရီခိုင်းနေမချိုးပါနဲ့ဗျတခတ်သေးပါဆိုင်ရေတခတ်သေးပါတခိုင်းသေးပါတပင်သေးပါအဲ့လိုကြီးအောင်တစားတစားနဲ့ချယ်ရီတွေမျိုးထုံးပြောက်ွယ်တော့မယ်လीအခုတော့လမ်းတွေဖောက်တော့ချယ်ရီမင်းတွေခုတ်တယ်တော်မီတွေရှို့လို့ပါသွားတာလည်းရှိနေပြီဒီလိုနဲ့ကျွန်တော်တို့တာမောမြေမှာချယ်ရီပန်းတွေမဝေတော့တဲ့နေရောက်လာမှစိုးမိတယ်ပုံမှန်ထက်တဆင့်ကျဲသောအတန်လေးကကိုကိုကြီးနားစီစဉ်မကရှင်တွင်နှလုံးသားစီကိုပါမိုးသေးလေးထန်သလိုတအုံးအုံးရိုက်ခတ်လာသည်စကားတန်လေးကြောင့်သလားလက်ချင်းထက်ကင်ထားသည်ကြောင့်ပဲလားကိုကိုကြီးလက်ကိုပြန်ကြည့်မိလိုက်မှဆိုင်းကအမြန်လွှတ်ချရင်ရှေ့ဆက်လျှောက်တော့ဤတောင်းမနေနော်ဆိုင်းသူပြောလိုက်ပြီမဲ့ဘာမှမဖြေရှာငကိုကြည်ရှင်သည့်မျက်နှာလေးကကိုကိုကြီးချယ်ရီခိုင်းကျိုးမယ်ချင်မှပဲတော့ကဝေသွားသည်အောင်ရှိသွားသည်မဖြစ်ချည်သည်သူချော့ခြင်းသည်သည်ဒါမို့ကိုကိုကြီးနဘေးကခုံတန်းကလေးစီဝင်ထိုင်တော့ဆိုင်းကလည်းဘေးချင်းကရဲ့ထိုင်ပေးလာ၏နှစ်ယောက်ထိုင်ကုန်တန်းကလေးမို့သူတို့ပခုံးသားချင်းဟာလေမထီတစ်ချက်ထီတစ်ချက်မခူတော့ပါဘူးကွယ်ဆိုင်းတော့ကတော့မများပါနဲ့ချယ်ရီတလောက်ကပြဆန်းဆန်းလာတာတာမုံမီကနေလွယ်လွယ်မပြောက်သွားနိုင်ပါဘူးပြောမရနိုင်ဘူးလေအခုတော့လျှော့ပါလာပြီ
ဒါနဲ့အုတ်ကုတ်ကြီးလိုစားရေးဆရာကချယ်ရီကပြားဆန်ဆန်လှတယ်လို့ပြောတော့ကပြားရောဖွဲ့တတ်သလားဟင်ကပြားဖက်ချင်ဆက်ပြီးမှာပေါ့ဒါပေမဲ့ကုတ်ကြီးလိုတော့ခေါဆိုင်ကမျက်လုံးလေးတစ်ချက်ဝင်ကကုတ်ကြီးအားစိုက်ကြည့်သည်ပြီးကမှကောင်းပါပြီကုတ်ကြီးဆိုင်စီကရေးရင်းနီးခေါ်ခံလိုက်ရတော့ကိုကိုကြီးကြီးနေသွားသည်ဒီတော့မှအိမ်ကြီးအိတ်ခတ်တဲ့တွင်စောင့်နေကြမှတ်စုစာအုပ်ကလေးနဲ့ဖောင်တိန်ကိုထုတ်ယူလိုက်သည်သူလို့သမားဟန်ပန်တိုင်းကိုနဘေးရှိဆိုင်ကတော့မျက်တော်မခတ်တမ်းအကဲခတ်နေတာဖြစ်၏ဟွန်းရေးစရာတော့အကောင်းသားအတန်ဆိုရင်တော့စာမကြီးတဲ့ဒီကိုကိုကြီးမှဘေးမှာလူတစ်ယောက်လုံးသူ့ကိုထိုင်ကြီးနေတာတော့ကြပြဆက်နိုင်သေးသည်ဆိုင်ကများအနောက်ရှက်မဖြစ်အောင်နှစ်ခုနဲ့စားဘာမှမပြောရလေလို့ပါမသိချင်။ဤသို့ဖြင့်ကိုကိုကြီးခေါင်းဆောင်တွေ့လိုက်စားတဲ့ချောင်းရေးလိုက်နဲ့ဆူဆူဆိုင်ဆိုင်ကြိုးစားရှာသည်။တအောင်ကြတော့ဒွေးချိုးတစ်ပုဒ်ဆက်ပြီးသွားလေသည်။ဒီမှာဆိုင်လက်ကလေးကိုဖြန့်စီရင်စာအုပ်သေးလေးကိုထည့်ပေးလိုက်မိသည်။လက်ချောင်းတွေတို့အပြင်ထိတွေ့မှုသမျှတွေမှာအပျော့ပြောင်းဆုံးပိုးသားခဲ့သူထင်မိတာပင်ဖတ်ပြီးရင်စိတ်မဆိုးရအောင်နော်ဆိုင်။ဘာလို့မဟုတ်တာရေးထားလို့လဲ။ဒါတော့ဒီကျိုးလေးကိုဖတ်ကြည့်ရင်သိမှာပေါ့။အော်နီယုံကဗျာဆိုတာတချောင်းချင်းဖတ်ရတယ်နော်။သိပါရဲ့ဗျာ။သူဖတ်ချင်နေပြီကိုကိုကိုကြီးကတခုပြီးတခုပြောနေတော့စိတ်ရှည်ဟန်ပင်မတူတော့။ဆိုင်ကစာအုပ်ထဲရှိကဗျာလေးကိုတချောင်းချင်းအတန်ထွက်ရတော့ကိုကိုကြီးမှcherry ban တွေကိုရှုမြော်ရင်အေးစေးနားထောင်လိုက်သည်ပန်း cherry ဖူးဝေသည်ရစ်ခွေလိုထုံပင်စင်ရေလုံးအပွင့်ဝဲဝတ်ဆံဝါသေးငယ်နဲ့စုခူးပဲတွေးကညူတော့ရွှေစိတ်တော်ဆိုဟာရွှေစိတ်တော်ဆိုဆိုတော့ကျွန်တော်ပြောလားကိုကိုကြီးထင်တယ်လို့ပါပဲအဆုံးသတ်ဖတ်ပြီးတော့ဒေါသဦးကလေးကထပေါက်ွယ်တော့သည်ကရင်လိုက်အောင်ဆက်လိုက်မိတာပါတကယ်လဲဆိတ်ဆိုးသွားတယ်မလားခုနချယ်ရီကိုခုမဲ့ကျွန်တော်ရှူးရှူးရှဲရဲနေဖြစ်သွားတယ်လीဒီကပြားလေးနဲ့ကြည်လိုက်ရအောင်နော်ဘယ်သူကဆိတ်ဆိုးရဲပြောမိတယ်လဲဆိုင်ကခက်တူတူညီရှိလဲပြုံတော့ဖုံးဝတ်ထားသည့်တရက်ချင်ချင်ကလေးကိုကိုကိုကြီးအမတ်တမေတွေ့လိုက်ရသည်ပထမဆုံးမြင်ရသည့်အပြုံးတစ်ပွင်းနဲ့အတူခြွန်ထက်ဟန်ရှိသည့်တရက်ကလေးအားသဘောကျကအထူးစိတ်ဝင်စားမိသွား၏အပြုတ်မှုလေးတွေကလည်းတမူထုတကူမင်းကပြောရင်အတော်ချစ်စရာကောင်းတာပဲဆိုင်ရအေးဆက်ဆက်မနေပဲအမြဲပြုံးစမ်းပါစိတ်ဝင်စားခြင်းဆိုတော့စိတ်စားနဲ့အဆိုင်ခဲသည်မထင်မထအောင်တွေ့တယ်ကြီးမားသွားလျင်အချစ်ဖြစ်တည်လာတတ်တာကိုတော့သူနေကကိုကိုကြီးမိနေခဲ့ဟန်တူသည်ကိုဆိုင်လို့ရေးပဲကင်းတွေပြီးပေါင်းရှင်းခဲ့ပြီနော်အေးဖိုးကောက်ရောမေဝါရောနားကြတော့ကိုပြင်မယ်လက်ဖက်နဲ့ပဲချမ်းကျော်လေးတုတ်ထားရရှိရယ်စားချက်စားချက်ပလက်ကလက်ထိုင်ပေါ်တွင်စားဖက်နေသောကိုကိုကြီးထံသို့လွတ်ဆန်လာသည့်စကားတန်တို့ဖြစ်သည်နာယီပြန်နှစ်ချက်ထိုးရာတော့ဆိုင်းတို့သုံးယောက်သာအခင်းတွေနဲ့တကုတ်ကုတ်လုံရင်မနာကြသေးပြီတိမ်ထူထူ꿰ထားသောနေအလင်းကကဘာမြေစီတိုးမပေါက်လို့သာတော်တော်သည်ကိုကိုကြီးတို့အညာဖို့ပုံမျိုးနဲ့ဆိုစောင်းနေတော့ခံနိုင်ကြလာတာမဟုတ်ချန်ချင်ကြီးကမြို့ပြင်သားရှိတော်မူအနာပဝင်ချင်းတွင်အင်ချီကခက်ချဲချဲသာရှိ။ခြံတဝဲလုံးမှာလည်းအုတ်ခမ်းနှစ်ထပ်တိုင်နှင့်ပြင်တော်အိမ်တစ်လုံးသာရှိတော်မူခြံမြေအားတွင်နေရာယူထားသည်ကပန်းကင်းတွင်တီးပင်စားပင်နေကြသည်။အတူနာအောင်လီတော်ကိုဆိုင်လို့ဒီတို့လင်မြတ်သားကြီးနူးစမ်းမှာငါကလည်းညီမဖြစ်ချင်ပါဘူး။ကန္ဓမာကင်းတွေကဆိုင်လန့်အော်တန်ကြတော့ကိုကိုကြီးစားဆက်မဖတ်တာတော့စားအုပ်လက်ထဲအသာကင်လို့ပန်းကင်းစီလျှောက်လာခဲ့သည်ကိုကိုကြီးတယောက်တည်းဖြင့်ရဲတရပတ်ပင်ပြေးလိမ့်ပြီးဆိုင်းမှာခြံထဲကခြံပြင်တိတ်မထွက်တချီအပေါင်းသင်းရဲ့လို့လဲလာလေတာလည်းမတွေ့ရတဲ့ကိုကိုကြီးနဲ့တော့တိတ်กว่าသည်သူဆိုရင်စားရေးချိန်ကလွယ်လို့အိမ်မှာရှိနေတဲ့အမျိုးမဟုတ်ချေစားဝတော်ဟိုဟိုဒီဒီထွက်ရေးတယ်လို့ရခုလဲတောင်ကြီးပင်ရောက်နေသည်ဆိုင်ကမူသူနှင့်ပြောင်းပြန်မနက်မိုးလင်းကလေးကဝါသနာပါရဲဆိုသည့်ပြုတ်ခင်းနေတယ်မှာတကုတ်ကုတ်လုံနေတတ်သည်
ထမင်းစားခြင်းတွင်တော့သူတို့နှင့်တဝိုင်းနှင့်အတူစားဖြစ်ပြန်၏။သို့ပေမဲ့ကိုကိုကြီးနှင့်ဦးမောင်သာစကားတပြုတ်ပြောရှိသည်ဆိုင်းမှမူခက်ဆိတ်ဆိတ်သာ။ညနေဘက်တော့ပန်းရောင်သူတချို့နှင့်ခြံထဲမှအလုပ်ရှုပ်တက်ပြန်လာပြီ။ညခင်းရောက်မှသာရေဒီယိုဖွင့်ရင်းတချင်းတန်တညင်းကြီးရှိပုံကဆိုင်း၏အနားယူပုံယူနေပဲဖြစ်ပုံပေါ်၏။လူတွေကိုလိုက်စူးစမ်းတတ်သည့်ကိုကိုကြီးဟာဆိုင်းဟိုရောဖြင့်အထူးစိတ်ဝင်စားရမှုလုံးဝမျက်ခြေမပြတ်စေရ။ဒါမို့ဆိုင်းအပြင်သိမထွက်တာအစတဏီကုံလုတ်တက်သည့်အလုံးသိနေတာဖြစ်သည်။ဦးမောင်ကတော့ตาရေးနိုင်ကိစ္စပိုများတာမို့အိမ်တွင်သိက်ကတ်တတ်သည်မရှိ။ဆိုင်းအဖြူရောင်ကန်တမပန်းကင်းတွေကအုတ်ခဲချူအောင်ခြိသားရှမ်းဝတ်စုံနဲ့ဆိုင်းကမြာမျက်မှောင်လေးကျုပ်လျက်ခေါင်းဆောင်လာသည်။တကူအနေအိမ်မှန်ရှိမိတော့လေသူရောက်လာတာတပတ်ပင်ဖြစ်သည့်အထိစိတ်နေသည်သူလိုခံစားရသည်အလုံသမားလီမယားနေတော့ရင်းရင်းနီနီပြောတတ်တာမဟုတ်လားတဏီကုံဒါရီပဲလုံနေမပြေးဘူးလားဟိုးဘမင်းစကားလေးပါလိပြောချအောင်ဆိုလီကိုမြင်နေတဲ့အရာတွေလုံနေရတာဘုံမပြေးပါဘူးကိုကိုကြီးရရောအမြဲစာဖတ်စာရေးနေရတာမပြေးဘူးလားစာဖတ်တယ်ဆိုတာဘဟုသုတရဖို့အသိဉာဏ်ကျွေးဖို့အပြင်းပြေကိုလည်းပါတာပေါ့လေဘလို့ပဲဖြစ်ဖြစ်ကိုကဒီလိုစာရင်းများများဖတ်တော့ကို့စာကိုဖတ်တဲ့သူတွေလည်းအနေနဲ့အများအယုရှိတာပေါ့လာပါဟိုဘတော်ထိုင်ရင်ပြောကြမယ်ဒီတခါတော့ဆိုင်းမမငင်းတော့ဘူးကိုကိုကြီးမူလာထိုင်နေရသူလိုက်ပါလာတော့ဖို့ကောက်တို့လင်းမယားကအကျဉ်းရင်တောင်းရင်ပြုံးစီစီကြည့်နေကြသည်ဆိုင်းကဒါကိုမြင်တော့ဘာရင်နေကြတာလဲဟုရှယ်ရင်ရင်နဲ့လန့်အော်ဖြစ်သည်ဆိုင်ကကိုကိုကြီးအပေါ်ပြန်တိတ်ဆိတ်တယ်လို့ပဲနော်ခမညာဘာလို့ဒီလိုပြောရတာလဲနေော်သားပက်လက်ကလထန်နှလုံးတွင်ရှင်လျက်ဝင်ထိုင်ပြကြသည်မိမပဲဖြစ်တတ်တယ်လို့စကားပြောရင်လည်းအပြုံးရင်တဲနေတကူအသက်များဆယ်နှစ်လောက်ကြီးနေလို့လားဖိုးကောက်တို့လင်းမယားနဲ့ဆိုဒီလိုမှမဟုတ်တာပဲလေဟင်ကိုကိုကြီးမိလေးငော့လို့ပြောတော့ဆိုင်ကတေချာလှည့်ကြည့်ပြီးမှကိုကိုကြီးစိတ်ထင်လို့ပါဟုဖြေသည်ပြီးတာနဲ့မျက်လုံးချင်းစုံရကလွှဲသွားလိုက်တာသူထင်တယ်လို့အလွန်တရာမှသစိမ့်ဆံမနေပေဘူးလားဆိုင်ကိုကိုကြီးကိုပြုံးပြတာချယ်ရီပင်တွေကြောင့်ကဗျာဆက်ပြီးတော့ငါတခါပဲရှိသေးတယ်ကဗျာအမြဲဆက်ပြီးမှပြုံးမယ်တင်နေအဲ့လိုဆိုရင်ရောဆိုင်ကြီးကြည်ကြည်လေးပြုံးပြုံးလိုက်ပုံကဖြင့်ကိုကိုကြီးအဖို့အသေးရစရာမင်းအပြုံမြင်ရဖို့ကတဲခတ်တကူဆိုင်ရဲ့ဘာဖြစ်လို့ဒီတခါတော့ဖြင့်အကြည့်လွဲမတော်ပဲကိုကိုကြီးအဖြေကိုစိတ်ဝင်တစားစောင့်ဆိုင်နေတာဖြစ်သည်ကြပြားဆိုတာရှင်တွင်းစကားတွေကိုပလဲလုံးလေးတွေတည်သလိုရေးဖွဲရတာမျိုးမဟုတ်စိတ်မပါရင်တော့ပြင်မဆက်နိုင်ဘူးလေဒါမို့ကိုကိုကြီးရေဒီယိုမှာကြပြားအစ်စ်တွေရွှတ်ပြဖို့တောင်းဆိုလာရင်တော့ညင်းတာများတယ်ဒီလိုတံပိုးကြီးကပြားရီဆိုရင်လဲဆက်မပီးနေပေါ့လေဆိုင်ကခက်ရွရွကလေးပြောတော့ကိုကိုကြီးတစ်ဖက်ခုနာစီတိုးသွားကနှစ်ကိုချာကပ်ပြောလိုက်သေးကဘယ်နဲ့ပြောလိုက်တယ်ဆက်ပီးမှာပေါ့ဆိုင်ပြုံးမြင်ရင်မိရကိုဟူ၍ပင်ဆိုင်ကတော့ဖြင့်လေအသွေးမှာခေါင်းတွင်တွင်ငုံသွားရင်ကိုကလေးခက်ရွရွနေလက်ချောင်းတွေတွေတို့ကလည်းရှမ်းပေါင်းမီကိုအเจ้าမင်းစုပ်ကန်လိုက်တာကိုကိုကြီးတတိထားမိလိုက်သေးသည်ဒီကောင်လေးရှက်မြန်းရှက်သွားလေသလားထုံနေကစလို့ကိုကိုကြီးအတွက်အလုပ်တစ်ခုတိုးလာခဲ့သည်ရှေ့ရဲ့တရပတ်လုံးကဆိုင်းကိုစိတ်ဝင်စားလိုက်ကြည့်နေတတ်ပေမဲ့ယခုမှမတူတော့ဒီကောင်လေးပြုံးရတာမြင်ချင်းမိတိုင်းကြပြားတစ်ပုတ်ကောက်ကနေဆက်တက်လာသည်ရှင်ရင်းကဖြစ်တည်ရသည့်ကြပြားမျိုးမို့ကိုကိုကြီးခံစားချက်ဒီမပါဘူးဟုတော့မလိန်ညာနိုင်ဆယ်နှစ်နီးပါးငယ်သည့်ဆိုင်းအပေါ်စိတ်ဝင်စားနေခြင်းကမောင်တို့ချယ်ရီမြေတချင်းချစဉ်ကလေးကဒါဝလေးကိုကိုကြီးသိစိတ်တွေဝန်ခံမိပြီးသားဖြစ်၏ကိုပြစ်ပေါ်မှာအတွေ့အစားတချို့ကိုခိတရုပ်သိမ်းရင်ထိုက်ခံအင်္ဂလိပ်စီအတချက်ငီးကြည့်ပြီးပြန်သည်အခန်းငယ်လေးပြတင်းဝါမှာအခုထိအလှူရှာမရှိသည်ညာဆိုင်းဗီဒီယိုယူသွားတာမြင်လိုက်ရသည်တူတူချာချာညဘက်အပြင်ထွက်တာမို့ဥမောင်ကိုမေးကြည့်တော့ဆိုင်းကြိုက်သည့်ဝင်းဦးကပြလို့ယုံမှသွားကြည့်တဲ့လေညနေတီတီကြာခဲ့ပုံရ၏ဆိုင်းမှာမိုးလင်းတီတီမထနိုင်သေးကြ။ဒါမို့
နေမြင့်နာတော့ဆိုင်းကိုမမြင်ရသည်ကိုကိုကြီးနှစ်သက်တတ်တော့ချယ်ရီနှခမ်းထက်ကအပြုံးတပွင့်ဆိုရင်ဝေလာဝေးစွာပေါ့ဒီလိုနဲ့လက်တလောခန်းစားချက်တချို့ကိုကပြားတပုတ်ကောက်ကဆက်ကပြတင်းတစ်ဖက်ကြားစီတော့ညှက်ထားခဲ့သည်ဆိုင်းတို့ရင်တော့ဖြင့်ပြတင်းကိုလှက်မှမို့မြင်ရမှာကတော့မုန်းချပါပဲလေဟောဒါသည်ရေနံကြီးဝနေတော့ခန့်ညွညွပြတင်းတကားစီကဖွင့်လာတော့အတန်ပေသည်ထိုအတန်ကနားစီကိုအချက်ပေးသည်နှင့်ပြင်းရစွာဖတ်နေရသောစာအုပ်ကိုဥပိ္ပခါပြုတ်လိုက်တာကငစိမ့်မြင်လို့ငကင်းပစ်သည့်အတိုင်းအနေငယ်သာလှမ်းတော့ပြတင်းစီကိုကိုကြီးငေးတော့စပင်ခပ်ပုံပုံနဲ့ဆိုင်းကိုလှမ်းမြင်ရကြည့်ပြီးလက်ထဲတွင်လည်းသူညက်ပေးထားသောဆောက်ရွက်ကလေးတစ်ရွက်နှင့်သူ့ကိုမြင်သွားတော့အံ့အားသိမ့်ဟန်ပြသည်ပြီးမှခက်ပြပြအပြုံးလေးတစ်ချက်လှမ်းပေးလိုက်တာကမပွင့်တပွင့်ကိုကိုကြီးမနေသာတော့ပြီးထိုပြုံးမြင်တာနဲ့စာအုပ်ကိုပြစ်ချကပြတင်းသားစီမပြည့်ုံတမဲလျှောက်လာခဲ့တော့၏အိတ်ပုံလေးနိုးပြီပေါ့ကပြားရောဖတ်ပြီးပြီလားကိုကိုကြီးကလူသိတ်နေမဲ့ဖြစ်တာပဲ။ကြပြားလေးတော့မလွတ်ဘူး။ဟုတ်ဗျာ။ဘယ်နာကနာမည်ဖြတ်မိတာပါလဲ။ချစ်စရာကောင်းနေသုံးလုံးရပါဗျာ။ကိုကိုကြီးကပြတင်းပေါင်ကိုလက်နှစ်ဖက်တင်းရင်ပြောတော့ဆိုင်းကအကြည့်လေးတစ်ချက်ခဲသည်။မျက်နှာပဲမသိရသေးလို့လား။အေးပဲဝါမထားလေးလို့လား။ပါနေမျက်ခွန်ကလေးတွေမှာမိုးအေးအေးကလေးဖြစ်နေသေးတာပဲ။ချယ်ရီရောနှကန်းလေးကမူကိုကိုကြီးကိုမကြည့်နဲ့ဟန်ဖြင့်ဆက်တည်ထားသောကြပြားလေးအားထရွေဆိုတော်၏ညာဦးမောင်မိုက်နှင်းသေးခိုက်တွင်ကိုငှိုက်ပေမဲ့နိုးကြခဲ့သောအိုဘဲ့မောင်မာခြုံပဝါနှင့်သွားခါကြည့်သည်ဝင်ဦးစီကြီးငက်ကဲမြူမနှက်ကူတော့မောင်ယူးခမာမထပါပဲအဲ့ရထဝဲဆောင်းအထေနှင့်လူလဲကလေးလှုပ်တော်သည်ဆိုင်ကဆောက်ရွက်ကလေးကရင်လီလုံးဆက်ကပြားကိုဖြည်းဖြည်းစီရွတ်တော့သဘောတကျလိုက်ငီးမောနေရသူမှာကိုကိုကြီးပင်ဖြစ်သည်ကြည့်လေမောင်ယူဆိုတာကျွန်တော်ပြောတာမို့လားပြီးတော့ကျွန်တော်မင်းသားနာမည်ကိုလည်းထည့်ဆက်လိုက်သေးတယ်ကျွန်တော်မင်းသားတယ်လေဆိုင်တို့ကဒီစကားထွက်တော့ရုပ်ရှင်မင်းသားဝင်းဦးကိုကိုကိုကြီးတယောက်မြင်ပြင်းကတ်ချင်သည်မတွေ့ဘူးမဆုံဘူးသေးပေမဲ့အချောင်းပြချက်ရတော့မမေရမရှိလိုက်ပါကြီးကပြားဆိုတာအမှန်တရားကိုပဲရသမြအောင်ဖော်ကျူးပေးတဲ့အရာမျိုးပါလေ။ဆိုင်းကိုပဲကြည့်။တချင်းကိုဆွဆွမြင်းမြင်းဆိုတော့ဘောင်တို့ cherry me ဟောဟောမှာကတ်ထားတဲ့ poster ကဝင်းဥပုံ။အပြင်မထွက်စဘူးညာကြီးတဲ့ကောင်ထွက်တော့လေ။ဝင်းဥရဲ့ video ကကြည့်ဖို့လေလေ။ဒါတွေဟာဝင်းဥနဲ့ပတ်သက်ရင် YouTube လိုပဲမဟုတ်လား။မောင်ရှူးလေးရဲ့။နှစ်ဖူးပြင်ကိုလက်သေးဆုံးနဲ့ခပ်ဖွားဖွားထူတော့ကိုကလေးရိုရှာသည်။ကိုကိုကြီးကတိတ်မုန်းဖို့ကောင်းတာပဲ။ဟုတ်ဗျာ။ခင်ပြူပရီတို့ကတော့တိတ်ချစ်ဖို့ကောင်းတယ်လို့ပြောသနော်။ကျွန်တော်ကတော့ပြင်မုန်းပါတယ်။ဆိုင်းကခက်ပြုံးပြုံးပြောရင်လှည့်ထွက်ဖို့ကြံသည်။ဒီတွင်လက်ကဝက်ကိုအမိရလှမ်းဆွဲလိုက်သည်ကကိုကိုကြီးဖြစ်၏။ဟေးဒီလိုပြောပြီးထွက်မပြေးသေးလေ။မုန်းပါတယ်ဆိုတော့ကိုကိုကြီးရင်နဲ့မကောင်းလာဘူးကွယ်။ဒါဆိုလေခဏခင်ပြူမလီတို့စီသွားနားထောင်ကြည့်ပေါ့ဆိုင်းကလက်ကိုရအောင်ရှုံးထွက်နေသည်အင်အားသာသည့်ကိုကိုကြီးကလက်ကဝက်ကတဆင်လက်ချောင်းလေးစီရှော့စင်းကပိုးဆုပ်ကင်လိုက်တာကမိမိရရဆိုင်းစီရပဲကြားစင်နေဆိုရောလက်လွတ်ပါအောင်မပြောမချင်းမလွတ်ချင်းလူကြားရေထားတော့လေအင်းနေရဥမောင်းအတန်ကြတော့ဆိုင်းမှာကြောက်အားလန့်အားနဲ့အတင်းဆုံယုံသည်ဒီတစ်ခါတော့ကိုကိုကြီးလွတ်ပေးလိုက်ရပါ၏နောက်တစ်ခါတော့ကြားချင်တယ်နော်ကိုကိုကြီးခက်မြမြန်ပင်နှစ်ကိုယ်ကြားစကားဆုံးလိုက်ရသည်နှစ်ယောက်သားမျက်လုံးချင်းစုံနေရမှဆိုင်းလည်းအမြန်ပြေးထွက်သွားလေတော့၏လက်ချောင်းတသွဲတို့ဤနှူးချိမှုကလေးကတော့ကိုကိုကြီးထံတွင်နှွေးကကြင်ရင်နေစေနေ့ရက်တွေရွရွကူပြောင်းရင်နှစ်တစ်နှစ်ကုန်ကနီးလာသည်ကိုကိုကြီးတောင်ကြီးရောက်နေတာလေတလားပြေတော်မီရေလက်စာချယ်ရီဘွဲအချစ်ဝတ္ထုကလေးတောင်တဝန်းနီနီခရီးပေါက်ခဲ့ပြီဖြစ်၏ရေမြေပဝန်းချင်းမတူသည့်နေရာမို့ပဲလားရှင်ကုံစိတ်လိုရှာစရာကောင်းလေးရှိရင်လိုပဲလားမပြောတတ်ကိုကိုကြီးအတွက်ဒီတစ်ခါဝတ္ထုရေရတာစိတ်ရွှင်လန်းစရာအတိဖြစ်နေသည်တဘဝအကြောင်းတွေဖွင့်နေခြင်းဟောတောင်တန်းပြပြနဲ့
ချယ်ရီကန်မာကိုကြည့်သည်အချင်းရေးရာတွေဖွင့်နေခြင်းပြန်တော့သူနဲ့ဆိုင်အကြောင်းတွင်းငိမိပြန်သည်ဆိုင်ကိုတွေးစားကလေးကဘာကြောင့်ရင်တလောက်ရင်းနှီးမိပါသနည်းကိုကိုကြီးချန်နဲ့လမ်းလျှောက်ရင်းစဉ်းစားမိသည်သူငယ်ဘဝကလို့အချောက်တမုတ်ခံရသည့်တဘဝတူခြင်းမို့တနာစိတ်ဝင်ခဲ့လေသလားဒါမှမဟုတ်ခေလူငယ်တွေလိုဂျင်းမောင်မီတကားကမဟုတ်ဘဲအနေအထိုင်အပြောအဆိုငြင်းအေးစီသည့်အချက်လေးကိုပဲသဘောချမိနေပါသလားခန္နူနူမျက်နှာကလေးနဲ့ချယ်ရီနှကန်းကအပြုံးလေးကိုမပတ်မမောရှိမိတာကတော့ကိုကိုကြီးတသက်တခါမှမဖြစ်ဘူးသည့်လောဘလိုပင်ပြောရမည်ဖြစ်သည်ကိုကိုကြီးညနေစားစားတော့မလားဗျဦးလေးကမဲဖြံမနဲ့ဆွမ်းလောင်းအတွက်တောက်ဝိုင်းပေးနေတော့ညမိုးချုံမဲတဲ့ကိုကိုကြီးစားဖို့တောက်ဖို့တော့တေချာလုပ်ပေးဖို့မှသွားတယ်မစားသေးပါဘူးဖိုးကောက်ရဒါနဲ့မင်းတို့အကိုဆိုင်လို့ညီလိုက်လားအခန်းထဲရောက်ဝှထွက်မလာဘူးညီဆိုစိတ်မကောင်းဖြစ်နေရှာနေမှာပေါ့ဟာမနေ့ကတော့ပြုံးနေသေးရဘလို့ကြောင့်စိတ်မကောင်းဖြစ်သွားတာတော့ကိုကိုကြီးရင်ထဲမထိတ်တာမလန့်တာရှိလာသည်ငါကအလုပ်တစ်ခုကိုလုပ်မနေရလေမနေတဲ့သူကအခုတော့အခန်းထဲအောင်နေလိုက်တာနေ့လေကလေးအားဆို၃နာရီနီးနီးတော့ရှိလောက်ပြီသို့တော့ဖိုးကောက်ကမူအင်တီတီနဲ့ဒီလိုပါပဲဗျာအခုကိုကြီးထမင်းစားမယ်ဆိုကြုတ်ကိုလှန့်ခေါ်လိုက်နော်မိဖို့ရဲမယ်လဲမဲဝိုင်းချက်ပြုတ်လို့ပြီးစီပါတော့မင်းဒီလိုဇဝေဇဝါပြောပြီးတာခြံထဲပြန်ဆင်းသွားသည်ဘာကြောင့်ရဲ့ရေရရမသိရတော့ကိုကိုကြီးစိတ်ထဲစနှုတ်စနှောင်ရှိလာသည်ဆိုင်နဲ့ဖိုးကောက်တို့နေ့လယ်ကမြို့ရဲမြို့ဩစာတောက်ဝဲကြတာတော့မြင်လိုက်သည်အဲ့ဒီကပြန်လာကလေးကဆိုင်တယောက်အခန်းအောင်းနေလိုက်တာညနေစာစားချိန်တိမထွက်တော့ချေကိုကိုကြီးဆိုင်ခန့်ရှိသူမရောမလဲဖြတ်လျှောက်ကြည့်သည်အထက်ကဘာသာမှမကြရတကားခောက်ပြီးအချိုးချောင်းပြီးရဟန်ပြင်းလိုက်ပြီးမဲ့အိမ်များအိမ်ပျော်နေမလားဆိုသည့်အတွေ့အကြုံမိဖို့ဘက်သို့ကူးခဲ့ရသည်ဖိုးကောက်တည်ရဆိုရင်မဲဝိုင်းလိုက်တိလောက်မီထင်၏ဟောအကိုကိုကြီးဖိုက်စားပြီလားဆိုင်အောင်ပြင်းပေးမယ်နော်ဩမင်းတို့ကလေးလေမရကလေးမြင်တာနဲ့ထမင်းတဲချွေးချင်ရတကူမစားချင်သေးပါဘူးဗျာမေးစရာရှိလို့ဝန်းလာတာကိုကိုကြီးရောက်စားကလေးကဖိုးကောက်နေမဲ့ဝိုင်းကိုကလေးလီမယားဟူစားနေကြမှုသူတို့လည်းစိတ်မဆိုးတတ်ပါကြီးအသက်အပြည့်20မပြည့်ကြသေးပဲလက်ထပ်ထားကြတာမူတာခေါ်ရသည်တကယ်ဆိုသူတို့အရွယ်လေးတွေကတက္ကသိုလ်တက်နေရပြီကျောင်းသူကျောင်းသားအရွယ်လေးတွေသာရှိကြသေးသည်ကျောင်းမနေတော့လေအိမ်တော်ဆော့ဆော့ပြုအလုပ်ဆော့ဆော့လုပ်ကြတာဖြစ်ပုံရ၏ဥကုကိုကြီးမိမဲဆိုတာမိဝိုင်းသိသွားပြီကိုဆိုင်တော့ဘာလို့အခန်းအောင်နေတယ်လဲသိကျင်တာမလားအောင်မဲဘလို့များသိတယ်လဲထားပါစိုးစားမအောင်စားရပါဖြစ်သွားတာလေမဲဝိုင်းကမွေးလက်စာရောက်ချူကိုအင်တုံနဲ့စိန်လိုက်ရင်နေလေကမြူရဲသွားကြတယ်လီတော့အဲ့ဒီမှာကိုဆိုင်တော်ကိုပြောချင်နေကြတဲ့ဂျစ်ဆီကောင်လေးနဲ့တွေ့ခဲ့ကြတယ်လီအရင်ကပြောမနိုင်လို့ဥပ္ပခါပြုတ်ထားရဲဟောက်မနေ့ကတော့ပန်းဖောက်တဲ့အစ်တတွေရှိမှအရှက်ခွဲတဲ့ကျုပ်ပြင်အဲ့ကောင်လေးတွေ့လို့ကတော့ဟော်ရီရောက်ချုံနေကိုထိတ်တိတန်းစီခောက်လိုက်ချင်တာဟုတ်တလားဘလို့တော့ဆလိုက်လို့ဒလဝန်းနေသွားတာလေကွယ်ကိုကိုကြီးစစ်စစ်ပေါပေါမီတော့မေဝိုင်းတရားလေကုတ်ကလေးပုတ်တက်နေတာမရဲတရဲခုနကဖိုးကောက်လို့ပင်ပြောပြခြင်းမုံမီယာရောက်စားနေတော့ကလို့ကိစ္စပဲဖြစ်မိဟုကိုကိုကြီးမှတ်မိသွားသည်ပြောရခက်နေတယ်မလားဆိုင်လို့ဖြစ်တယ်မှုမျိုးကိုကိုကြီးနားလဲပါတယ်ဟဲဥက္ကူကြီးလည်းတိနေရပဲလားနားလေပေးနိုင်လို့တော်သေးတာပေါ့ဒါဖြစ်ရင်ပြောပြမယ်တော့ဟိုလမ်းတရဲ့အင်းနဲ့တွေ့တော့အချောက်ကောင်းဆိုပြီးစနောက်ကြတာဖိုးကောက်နေတော့ထိုးမလားချိန်မလားဖြစ်ကြသေးတာတဲ့ကိုဆိုင်တော့အရှက်ကွဲခဲ့တာတနာပါတယ်တော့ဩကူကူကြီးအသေးဆိုင်တစ်ခုလုံးပြင့်ညစ်ခံရသည်နဲ့နာကျင်သွားရသည်ဆိုင်တယောက်လည်းအခန်းထဲကမထွက်နိုင်သည့်အထိဘလောက်များရင်းမဆိုင်အောင်ခံစားနေရပါမည်လေဘဝတူခြင်းမို့စာနာမိသည့်ထက်လောကရန်နှင့်ပတ်သက်လျင်ဆိုင်းကပိုအားနေသည်သည်ထင်ရတာမို့ဂိယုဏတက်နေမိတာလည်းပါ၏ထိုညကမိုးချုပ်သည့်အထိကိုကိုကြီးညစာမစားဖြစ်တော့ခြံရွေးတင်ဖိုးထားသည့်မိဘုံနှပေး၌သာအတွေ့တချို့တွင်လူကခက်တွေ့ရွှေရှိလာသည်ဆောင်းထားနေကြစာအုပ်ကလေးကိုကိုင်ရင်လည်းကြပြတပုတ်ရေးဆက်နေမိသေး၏တို့ပေမဲ့ဒီကြပြကမူချယ်ရီနှကန်းထက်ကအပြုံးကိုမြင်ချင်လို့ဖွဲ့ဆိုတာထက်ဆိုင်းကိုစိတ်ခွန်အားပေးချင်လို့ဆိုပုံမှန်လိမ့်မည်ကိုကိုကြီးဟမ်
ဒါဆိုင်အတန်ပဲခတ်တူတူခေါ်တန်းစီလှည့်ကြည့်တော့နေ့လယ်တွေကမမြင်ရသောဆိုင်အားညမိုးချုံမှမြင်ခွင့်ရလေတော့သည်ရင်ကြီးစင်းအောင်ပစိုးနှင့်ခေါင်းဆုပ်အင်ကြီးသူကိုဝတ်ထားတာမို့ခန္ဓာကိုယ်ကပုံမှန်ထပ်ပြည့်တယ်အောင်ရှိသည်လက်ထဲတွင်လည်းစလုံးတစ်လုံးကင်လာပြီးသူ့ဘေးကတက်တုံးရွှေတွင်ဝင်ထိုင်လိုက်တာတေဝကျစ်လက်စွာညစာမစားဘူးဆိုကိုကိုကြီးပေါ်ရတော့သူမရှိတော့ဧည့်သည်ကိုဧည့်ဝတ်မကြည့်ဘူးဆိုပြီးစူရောမှာပဲရှင်ပြည့်နေလို့ပါဆိုင်ရဲ့မေဝိုင်းပြောတယ်ဒါမှမဟုတ်ကစုံပူပူလေးပြုတ်ယူလာတယ်ညဘက်အစာလေးပြေတာပေါ့ကိုကိုကြီးအားတေချာအခွန်တော်လာတော့ကစုံစလုံးကိုကန့်လန့်ပြီးသည်သူမျက်လုံးကိုရဲရဲကြည့်ရင်ကြည်စင်စွာပြောနေလိုက်ပုံကပုံမှန်ချိန်တွေတိုင်းသာဖိုးကောင်းနေမေဝိုင်းများပြောမထားလျင်ဆိုင်မှာပြဿနာရှိနေတယ်ဆိုတာကိုတော့သူသိလိုက်ရမှာတော့မဟုတ်ချေအခုတော့ဝမ်းနဲ့ရိတ်တန့်နေတဲ့မျက်နှာလေးမှာဟန်ဆောင်ဘဝပါလိတော်လားမသိမသာဖုံးအောင်ထားသလိုကျိုးတိထားလို့ဒါကူကူကြီးဖမ်းယူကြည့်လိုက်နိုင်သည်ဆိုင်သိဝမ်းနဲ့နီလားခမနီလီယာအပြစ်မှာအဆင်မပြေခဲ့ဘူးဆိုဘာမှအမငယ်နေတော့ကူကူကြီးနားလေတယ်တခြားသူတွေဘလို့ပြောပြောဆိုင်ဘက်မှာကိုကိုကြီးရှိနေပြီမိဘုံအလေးအောင်ကြောက်မလားဆိုင်ရင်မျက်ဝန်းအိမ်ထဲတွင်အရေးကြီးတချို့ရေးတိုင်းလာကြည့်ပြီပြီးနောက်အကြည့်တို့လဲလွဲဖယ်သွားလေ၏ကိုကိုကြီးဒီကြောင့်အချက်ပြလိုက်တော့မို့ပူဝမ်းနေသွားတယ်လေလားမဖြစ်သေးကြီးသူဆက်ထားသောကြပြားလေးကိုဖတ်ခိုင်းရမည်ဖြစ်သည်ဒီကြပြားလေးယူကြည့်ထုံးစံအတိုင်းလက်ဘဝနုနုကိုအသာရကိုင်ဖြန့်ပြီးဆိုင်ရွက်ကလေးထည့်ပြီးတော့ကျွန်တော်ဒီညပြုံးနိုင်မင်းမထင်ဘူးကိုကိုကြီးပဲပြန်သိမ်းထားလိုက်ပါထိုးထိုးတွန့်ဆုပ်စွာပြောရှာသည်အတန်ကတော့တူးညင်းနေပြီးကိုကိုကြီးနှစ်သက်သည့်ချယ်ရီနှကန်ပါကအနှင်းငယ်တုံရီနေသည်ဆိုင်ကိုကိုကြီးကိုကြည့်ပါဦးဒီကဗျာကဆိုင်ပြုံးနိုင်မင်းချင်းလို့ရေးလိုက်တာမဟုတ်ဘူးကိုကိုကြီးတို့လိုဘဝတွေအတွက်ပဲအနှင်းငယ်အံ့ဩသောဟန်ရှိသောဆိုင်ကိုကိုကိုကြီးပြုံးပြလိုက်တာကြည်ကျင်နနာဒီတော့မှထဲ့ပြီးသောဆောက်ရွက်ကလေးကိုမိဘုံအလေးရံကိုအားကိုးပြီးခက်ဖြည်းဖြည်းရွှေရှာတော်သည်ကိုကိုကြီးရောဖြင့်ဒူးထောက်ထားသည့်အပေါ်လက်ပိုက်တည်းရင်ဆိုင်းကိုငေးကြည့်နေမိတာဖြစ်၏ဝန်းကျင်ဝဲလူထွေထွေရဲမှယူပွေကငမိုက်များနှင့်နှုတ်ဖျားမဲ့သွေးဖဲနှင့်တပါခေါ်စိတ်နှင့်အိုအချောက်ဘုံယူမြောင်ရှုံညံသူជីတာအေးကောင်းကလေးရဲ့ဖြင့်ညုံငယ်လိုတွေးထွေပြရှုံစားကစိတ်အားငယ်တော့ဒီလိုပဲအနေခတ်တယ်ရှင်ဘက်မယ်ဝဲကြီးရဲ့ကြံလီအောင်ရုပ်ကန်းစွာပေါင်းစုပြုတ်လေးချအောက်ကူတူယူကိုလဲလီထိုးလူစားပေမို့စိတ်ငားရဲ့တွေးယူရနိုင်ပါဘဝတူတို့တွေချင်းကိုဖြင့်ရိုင်းပင်လိုထွေးဝဲပြုတ်ရင်တော့ရှောင်းကွေကတိတ်ဖယ်စိတ်မီလားစိုးထိတ်ခြင်းအယူကန်စစ်မှန်တဲ့စိတ်ကူညီတို့ွယ်စူစီကြပါမူကြီးများသည့်နိုင်ယုတ်ကလေးရဲ့ဖြင့်မြေဆွေးတာမမြင်ရလို့ပါပိုးဖတ်တယ်လို့ဤမျက်နှာတော်လေးမင်းပူပန်နေဝေးပြေတော်စီကြောင်းဝေဟင်စီတိတ်မြော်မှန်ရင်သာဆုတောင်းရင်ယူကြပြားဖတ်ပြီးပြီးချင်းသူစီလှဲ့စီလာတော့မျက်ဝင်းတစုံကိုကိုကိုကြီးအမိအရဖမ်းယူလိုက်နိုင်သည်မိဘုံအလင်းရောင်ကြောင်းကောင်းလေးမျက်ဝင်းတွေတွင်အရေးကြီးလေးရှိသည်ဝေးဝိုင်းလို့ကိုကိုကြီးကျွန်တော်အကြောင်းဘလို့သိမဟုတ်သေးဘူးဘဝတူဆိုတော့ကိုကိုကြီးလည်းကျွန်တော်လိုမျိုးအအောင်မှုတွေဝေစီနေသောဆိုင်ကိုနှစ်သိမ့်နိုင်ရန်ကိုကိုကြီးလက်ကလေးတစ်ဖက်ကိုပြန်ဆုပ်ကင်ပြီးမိသည်စိတ်ရှိတိုင်းဆိုကိုချင်းအက်ကထွေးပွေလိုက်ခြင်းပေမဲ့တိချက်ပိုးလန့်သွားပြီဆိုရည်သာဟုတ်တယ်ဘဝတူတွေမဆိုင်ရအားမငယ်ရအောင်နော်ကိုကိုကြီးလည်းဒီလိုတွေအပြောခံရဖို့တွေဒီထက်တောင်ခက်ဆူဆူအပြောခံရဦးရဲဆိုပါတော့မိသားစုနဲ့လည်းအတိုက်ခံနေဖြစ်ခဲ့ပေမဲ့နောက်တော့အဆင်ပြေသွားတာပါပဲဒါမှမဟုတ်ဆိုင်လေးအာမငယ်နဲ့ဟောဒီမျက်နှာကလေးမညှိုးဆန်းနဲ့ကွယ်ကိုကိုကြီးရင်နဲ့ဝဲခွေရဲ့မှုခံရတယ်လို့နေလို့မကောင်းဘူးမိပြားလေးကိုပါကိုကိုကြီးကျန်းလက်တစ်ဖက်နဲ့အဖျားခတ်လိုက်တော့ဆိုင်အဆက်သေးကခေါင်းငုံသွားသည်ဒီတွင်လက်ဖျားလေးသုံးကမိကိုပင့်စီပြီးကိုကိုကြီးလေးဆိုင်ကိုတက်ဆုံးနိုင်ကဝယ်ပေးခြင်းမိကွယ်ဒီမေတ္တာစကားတွေ့တာမကြသေးပဲပြောမိတာမို့မယုံနိုင်စရာဖြစ်နေမလားနော်
ဆိုင်ကိုကိုကိုကြီးဆရောက်ကလေးဟာစိတ်ဝင်တစားရှိခဲ့တယ်ဆိုတာယုံစီခြင်းရဲ့ကိုကိုကြီးမကောင်းဘူးဟုတ်ဗျာရည်စစကားလေးပြောပြတာမကောင်းတဲ့လူကြီးဖြစ်တယ်လားကဲပါဆိုင်ရရောကိုကိုကြီးပုံမြတ်တာတတ်ဝင်မှုရှိရဲ့လားကိုကိုကြီးအရေးဆုံးပြီးတော့ကောင်းလေးကတကုတ်ကိုတွေးတော်နေရရှိသည်ဇဝေဇဝါမျက်နှာချလေးရဲ့ကြောင့်ကိုကိုကြီးရင်မောရကြည်ပြန်ပြန်မချစ်တော့ရင်ဖြင့်ရှည်ရင်ဆွဲခင်မမူလေးတောင်ပြည့်ရမည်ထင်သည်မတင်မကြနဲ့စိတ်လှုပ်ရှားနေသောကိုကိုကြီးမှာအလွန်သေးငယ်သည့်ကျိုးရံကလေးပေါ်ရှောက်လန်းနေရသလိုနေတရသာအပေါ်မြင့်တာချက်ရှိဖို့မသင့်တော့ပါဘူး။အိုးဂရိသစာကိုအသက်နဲ့အလဲထပ်ထားမယ်တရသာပါကွယ်စုပ်ကင်ထားသည့်လက်ပမိုးတွင်နှွေးထွေးသောအနံ့တစ်ပွင့်ကိုကိုကိုကြီးတစ်စိမ့်ရိုက်နေလိုက်တော့ဆိုင်နှလုံးသားရည်ကြီးပါချုံမြင့်ချင်းတို့စီကူလာခဲ့သည်ချစ်မြတ်တာပေါင်းကူတရားလေးဝင်ထုံညကစလို့အခြေတီဖြစ်ပေါ်လာခဲ့ကြပြီသို့တော့ညလီညင်းနေအတူတို့တို့တိတ်တိတ်ယူတို့ရိတ်တိတ်နေချင်းနုနုအတွင်ကိုကိုကြီးတယောက်ခုံကလေးချာကစာရေးနေသည်ဇန်နဝါရီလလယ်ပိုင်းရောက်နေပြီဖြစ်၍ဒီဇင်ဘာအစကရောက်နေခဲ့သူမှာအအေးတံကိုခံနိုင်ရရှိနေပြီပင်မနက်စူနေရအောက်တွင်စာရေးတက်ပြီးနေ့နေ့ညဘက်တွင်တော့ကုပြစ်ဘက်တွင်ရေးတက်သည်ဖြစ်သည်။ဒီကြားထဲမှာ channel တွင်တလုံးလုံးအလုံးလုံးနေတတ်သောစိုက်ဝင်ငင်းမောနေရတာကလည်းမထင်မှတ်ပဲဖြစ်တည်လာသောအချင်းတစ်ခုပင်ဖြစ်၏။တညကပင်ကိုကိုကြီးခန်းစားချက်တို့ဖွင့်ဟဝင်ခံပြီးဖြစ်၍စိုက်ကသူငေးကြည့်နေလေရခင်ကထက်အဆက်သေးကမနေထက်မထိုင်တဲ့ဖြစ်လာတတ်သည်။အနာသွားကစကားပြောရင်ဖြင့်မျက်ဝန်းကမကြည့်ပဲခဲအေးအေးပြန်ပြောဆိုတဲ့ပုံကကိုကိုကြီးအသေးရစွာနှစ်သက်ရသည့်အပြုမူတွေကတခုပင်ယခုမူလေဖခင်ဖြစ်သူနဲ့စကားပြောနေသည့်ဆိုင်ကိုငေးကြည့်နေမိတာတမိတမောဆာရေးခြင်းအမှုကိုပြုနေရတယ်ဆိုတာတော့မှိနေကြည့်ပြီဖန်နီလက်စာဝတ္ထုဇက်ကကိုလည်းဆိုင်ကိုကြည့်ရာဖွင့်နေတတ်တာကိုမဖြစ်ကြည့်သေးဟုတွေးကအစောတက်ခါနေဝတ္ထုကိုဆက်ရေးရပြန်သည်ကိုကိုကြီးမထင်မှတ်ဖဲအနားရောက်လာသူမှာသူမြန်တို့သောချယ်ရီအောင်နှကန်းပိုင်ရှင်ကလေးပင်မော့ကကြည့်တော့ကြီးကြီးစင်စင်မျက်နှာလေးတွေအပြုံးပန်းနေမခုတ်တရူစင်မြန်လို့ဆိုင်ပဲသွားမလို့လေခဲပြန်ရောင်းရှောင်းဝဲစုံကိုကြကြနာနာဝတ်ထားသောဆိုင်ကမြင်မှုနေကြထက်ပိုချောမောနေတယ်အောင်အပြင်သွားမြေပုံလဲပေါက်နေတော့ကိုကိုကြီးချက်ကားကလေးနဲ့လိုက်ပူရင်ကြံ့ရွေးမိချင်းဖြစ်ဆိုင်နဲ့အတူအပြင်ထွက်ရသည်ကရှားသည်မလားယူရဲရအိုလေးမန်လေးဆင်းသွားလို့ကုံမဆိုင်မှာညီမတွေပဲကြံခဲ့တာလေပေါ့ကကျွန်တော်တို့တောက်ကူဆောင်ရင်ဆောက်ရှောက်ခိုင်းထားတယ်မနေ့ဖြန်နေဆောင်တော့ဆိုရင်ပြန်ရောက်ပါပါအဲ့ဒီကပြန်လာရင်ကိုကိုကြီးတို့ဘာဝယ်ခဲ့ပေးရမလဲလို့လာမိတာညတော်တော့အိမ်မှာလာကွယ်ဒါဆိုလေကြည်သားတဲ့အပြုံးဘရုံးရောင်မျက်လုံးနဲ့ချယ်ရီရောင်နှုတ်ခမ်းအဆုံရှိတဲ့ဆိုင်းလော်ခွန်ဆိုတဲ့ကောင်လေးကိုဝယ်ခဲ့ပေးလို့ရမလားဘလောက်ပဲအဖို့တန်ပါစီကျူစားဝယ်ပေးရစီနော်ကိုကိုကြီးကလည်းဒေရုဆိုသလိုစနောင်းလိုက်တော့ဖြူမိုးမိုးဆိုင်ပါကလေးရဲသွေးဖြန့်သွားတာအထင်သာလာမြူရဲတီဆိုတော့ကိုကိုကြီးလိုက်ပို့မယ်ဦးမောင်ထန်ဆိုင်ကိုလိုက်ပို့ပါမည်ဟုခွင့်တောင်းတော့အာနာစိတ်နဲ့နေပဲလားကိုကိုကြီးကိုအတန်တန်တားနေရှာသေးသည်ဒါပေမဲ့ဆွလုံးချင်တဲ့ဒီညင်အရာအမနာဖို့ပြောရင်ပင်လိုက်ပို့မိရဆွတရောဒီလိုနဲ့ချက်ကားကလေးဖြစ်ဖြစ်မောင်ကမြူရဲစီထွက်ခဲ့ကြသည်ဆိုင်လက်တစ်ဖက်ကိုအရေးကိုကလှမ်းဆုပ်ကိုင်းတော့မငင်းရှာကြည်ချင်းစကားမကြသည့်တိုင်လက်ကလေးကိုပင်ကိုင်းဝင်ပေးတာမို့ကိုကိုကြီးဖို့ကန်ထူလာလိမ့်ပြီဒါမို့လဲတလန်လုံးခပ်ပွားပွားဆုပ်ကိုင်းလာမိတာဖြစ်သည်ဟင်ဘာလို့ကားကိုရက်လိုက်တာလဲမြူရဲလန်ကြားကလှုပ်ရှင်းသည့်တနေရာတွင်ကိုကိုကြီးကားရက်လိုက်မိတာပင်ပို့ရမည်နေရာရောက်လျင်ဒီလက်ကိုလွှတ်ရတော့မည်။တညနဲ့တရက်ခွဲရမည်ဖြစ်၍အလွမ်းတည့်ခြင်းစိတ်ကြောင့်ကားကိုမဆိုင်မတွက်ရက်လိုက်မိတာဖြစ်၏။မျက်စိရှိမှတနားရီထက်တောင်ပို့အပြောင်းမခံခြင်းမူဆိုင်ရင်ခုတော့တညနဲ့တရက်တည်လာကွယ်။တိတ်မကြပါဘူးခမ။အပြုံးလေးဖက်ကပြောလေတော့ဒီလိုအဖြစ်ပို့မခွဲခြင်းလေးပင်။ဒါမို့အာမရစွာဖြင့်လက်နှစ်ဖက်ကိုအုံမိုးကင်တော့ဆိုင်ခမရအကြောင်းသာ
သူကတော့တစောင်းထိုင်ရင်ရှာခဲလာတဲ့အချိန်လေးတွင်စိုက်မျက်နှာကိုတဝါကြီးငေးမောရင်စိုက်လက်ကလေးကိုဒီလိုပဲတစ်သက်လုံးခံထားခြင်းနဲ့လို့ပြောရင်ကိုကိုကြီးအတကြီးအားကြမလားကိုကိုကြီးကျွန်တော်တကယ်ပဲချစ်မြတ်နေတော့လားဘလို့များအမေးရှိရတာလဲကွယ်ဟော်ဒီစိုက်လေးကိုမျက်နှာဦးနေပြီလုံးလုံးဒီနှလုံးသားလေးမှာအချစ်ယူရောကအမြင့်တွေနေပြီကိုကိုကြီးအသက်ဆက်နိုင်အောင်ဆိုင်းမြတ်တန်နဲ့ကုပီမှာပြောက်တော်မှာပဲတေဝသားဆိုင်ရေးဆရာကြီးကစကားလေးသိတတ်တယ်နော်မယုံသေးပါဘူးဆိုင်းဤမယုံသေးပါဘူးဟုတော့နောက်ဆုံးစကားလေးတွင်ယုံကြည်ခြင်းတွေအပြည့်နဲ့ပါနေတာကိုကိုကြီးတယောက်ကိုရှိမိပါလိစားခွဲရမည်သူမို့အလွမ်းပြေအနံ့ဖြင့်ကိုကိုကြီးကဆိုင်းပါကလေးတစ်ဖက်တွင်ဆွပြန့်စီလိုက်သည်သည်ညီခံရှာသောကောင်လေးနှင့်အိမ်မပြောင်းခြင်းသောကိုကိုကြီးတို့၏အချစ်ကြိုကလေးမှာဒီနေရာတွင်ပင်လူမသိသူမသိစသည်လီပြီးထင်ပါရဲ့ခြံကျဲဤစီကိုကိုကြီးပြန်ရောက်တော့နေမွန်းလွဲနေနေပြီခြေကားကိုတဲထိုးထားသည့်အောက်တွင်ရက်ခဲ့ပြီးခဏနာကရေချိုးကိုစိတ်ကူးလိုက်သည်ဒီလိုနဲ့အိမ်ထဲဝင်ခဲ့တော့အေကန်စပွဲတွင်ကောတိညံ့နေသောဥမောင်ကိုတွေ့လိုက်ရသည်သို့တော့မျက်နာရောမကောင်းလားဥမောင်ကြီးဆိုင်းရောပို့ခဲ့ပြီညနေစာဟင်းစားလေးပါဝယ်ခဲ့သေးတယ်ဗျအဲ့ဒါခဏထားပါအောင်ကွယ်မမစီကတယ်လီဖုန်းလာထားတယ်အမြန်ပြန်ဆက်သွယ်ပါအောင်နဲ့ကိုကိုကြီးအနေငယ်ကြောင်သွားသည်လွန်ခဲ့သည့်တစ်ပတ်ကပဲတယ်လီဖုန်းပြောခဲ့ကြစဉ်အေးအေးဆေးဆေးရှိလာသည်မိမိကြောက်ကံများပြန်ထလာသလားမသိဟုတ်လားဒါဆိုကျွန်တော်တော့ဆက်လာအောင်မယ်ဦးမောင်တယ်လီဖုန်းရှိသည့်တချံချော်စီသွားကမင်းမင်းနဲ့ဆက်တွေ့တော့ထင်ထားသလိုကျမ်းမာရေးကိစ္စမဟုတ်ဘူး။ကိုကိုလက်ကအမွေခွဲမိကိစ္စကိုရှေ့နေနေနဲ့ဆုတ်လုပ်ချင်နေပြီဟုပြောသည်။မင်းမင်းကမူသူမတက်ရှိတင်ရှာရှိသည့်အတော်အတွင်းတွင်ဒီကိစ္စကိုပြုလုပ်စေခြင်းပုံမရ။ဒါမှကိုကိုကြီးကိုအာကိုတကြီးလှမ်းအသိပေးတော့အတန်းမှလည်းအားပြောလာလေသည်။ဟုတ်ခက်ရကြည့်သည်ရဲ့။ကိုကိုလက်နဲ့ကိုကိုငယ်မှာအမွေကိစ္စနဲ့ပတ်သက်၍တဘောရာတင်းမြတ်ကြတာမဟုတ်ချေဒါမို့ကိုကိုလက်မန်းလေးပြန်ရောက်လာကလေးကကိုကိုကြီးတောင်ကြီးတို့ရှောင်ထွက်လာခဲ့တာဖြစ်သည်ညီကိုရီမစုံရင်ဖြင့်ဒီကိစ္စမလုပ်တန်ကောင်းရဟုတွေးတော်ခဲ့သည်ယခုမူတော့ညီကိုနှုတ်ကြမိခင်ညီချမ်းညံ့နေပြီဖြစ်၍အမြန်ပြန်ရတော့မြည်ထင်ဦးမောင်ကြီးကျွန်တော်တော့အမြန်ပြန်ဖို့အကြောင်းပေါ်လာပြီဗျာဆိုင်းတော်နှုတ်မဆက်နိုင်တော့ဘူးထင်တယ်ချန်ပြန်ရရောက်ချင်းကိုကိုကြီးကခေါင်းတန်းရတွင်ဝင်ထိုင်ရင်းညင်းညူရှာသည်ဒီတွင်အားလုံးကိုသိရှိပြီးနေပြီဖြစ်တော့ဦးမောင်ကနှုတ်မဆက်တာပဲကောင်းပါရဲ့ကွယ်ခမညာဦးမောင်မျက်နှာပြက်နေသည်ကိုရှိတ်ဖမ်းမိတော့ကိုကိုကြီးတရားအကြီးအကျယ်မျက်နှာပူသွားသည်ဆိုင်းစီကအချစ်ကိုအတီးလေးရရင်တော့ဖြင့်ဦးမောင်ကိုထုတ်ပြောကခွတ်တောင်းမြည်ဟုချင်ရွေးခဲ့တော့လေရခုမူကမဖြစ်ချေတော့မကိုကြီးသဘောထားကိုဦးမောင်ရှိတ်မိပြီပါပြီတိတ်လည်းမအံ့ဩပါနဲ့ဒါပေမဲ့မဖြစ်နိုင်တဲ့အခြေအနေမျိုးဒီတိုင်းပဲပြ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 ဖြစ်သွားတာကောင်းမယ်ထင်ပါတယ်မမလည်းသဘောတူမှာမဟုတ်တလို့ဦးမောင်လည်းခွင့်မပြုနိုင်ဘူးလေကျွန်တော်ဆိုင်းကိုမြင့်မြတ်နုနုချစ်တာပါဦးမောင်အတက်ကိုလောင်းကြီးထက်ပြီးချိန်ဆိုလဲချိန်ဝတ်ပါတယ်ထိုနေရာကိုကိုကြီးအတက်နေရင်ပြီးချိန်ဆိုမယ်ပြောရတာတော့လုံးလုံးအဆင်မပြေခဲ့ပါကြီးဆိုင်ုံမျိုးရဲအိမ်တော်အိတ်ခိုင်းတာလေကျိုးစီစင်ထားတော့အရာမှန်ဥမောင်နဲ့စကားပြောကြည့်ရင်မှတိလိုက်ရလေသည်ငကူကလေးကဘယ်ယောက်ျားနဲ့မှသဘောမတူနိုင်ဘူးပြောထားတော့မိမိအကြောင်းကိုဥမောင်ကသိရှိပြီးသားဖြစ်သည်သူချစ်ခဲ့ဘူးသောအမျိုးသားကိုလေမိမိတို့ပြောဆိုခဲ့ကြတာဥမောင်မြင့်မြင့်ပဲဒါမို့ကိုကိုကြီးကိုနောက်ဆုံးပြောခဲ့သည်ဆိုသောစကားကဘလောက်ပဲခင်မင်ခဲ့ပါစီမောင်ကိုကြီးတို့မိသားစုဆွေမျိုးတွေရဲ့ပြောဆိုတွေကိုတော့လူကြိုက်အောင်မခံစားစေချင်ဘူးကွယ်တဲ့လီဤသို့ဖြင့်ကိုကိုကြီးမမ်းမြေတို့အပြေးနေရတာလေနေရလွတ်လေသည့်အတိုင်းတရက်တာကြမီထင်ခဲ့သောဆိုင်မှာဦးလေးပြန်မရောက်၍နှညာအိတ်သုံးရများနေခဲ့ရလေသည်ညနေဆောင်လို့အိမ်ပြန်ချိန်တွင်တော့ဖိုးကောက်ကသာဆိုင်ကနေအကျိုးလာပြီးဆက်ဆက်လာခေါ်မည်ဟုမှာထားသောကိုကိုကြီးကတော့ဖြင့်အရေးရာမင်းမတွေ့ရပါချင်းတကယ်ဆိုဆိုင်တယောက်ကိုကိုကြီးလာခေါ်မျိုးမျောလင့်နေပြီးဒီကတဏီလုံးနှိပါဖြစ်ရာစက္ကန့်တော့မလက်ခဲ့ပါချင်း
ဖောက်ကောက်ကိုမေးဆန်းကြည့်တော့အဲ့ဒီနေ့လည်းရပဲမန္တလေးပြန်သွားကြည့်ပြီတဲ့အကြောင်းရင်းရဲ့မေမေရဲ့မတိရပဲကောက်ကောက်ငင်ကပြန်သွားတာမို့တဆိုင်ချိုးများချိုးပြန်လေသလားစုတ်ကန်ခံရဘူးတော့လက်ကအနှွေးတက်လေးပင်ခံစားနေရသည်မို့ထိုးသူကမရှိချေတော့ကြီးဆိုင်ကနောက်ကထိုင်လိုက်ရင်ဝဲတီလာတော့မျက်ရည်ကြီးတို့မှာလေတိုးတန်ချောင်းလေးတော့ကိုကိုကြီးချောင်းလေးလောပေါ့ကိုကိုကြီးပြန်သွားပြီဆိုကောက်ကောက်ငင်ကြီးဟောဗျာပေါ့ကိုကြိုပြောထားတာဖြင့်လွန်ခဲ့တဲ့တစ်ပတ်လောက်ကလေးကဆိုင်တကူလုံးအေးစိန်သွားကြည့်သည်ကိုကိုကြီးကပေါ့ကိုတော့ပြန်မှကြိုးပြောထားတယ်။ဒါဖြင့်သူ့ကိုတမင်နှုတ်မဆက်ပဲပြန်သွားခဲ့တာပေါ့။ဆိုင်မြဝဲတွင်ရှစ်တိုင်းလာတော့အကြီးကြီးတို့အားအမောင်တို့အောက်တွင်ကွယ်ရှိုးစေလိုက်သည်။လူကြိုက်တမင်တကာလည်းစားရအောင်လေကွယ်။စားခဲ့ပါပြီပေါ့။ညနေစည်းတွင်အတူလည်းမြှားထားတော့ကိုကိုကြီးကြောင့်ဘာမှမစားထားတော့ဆိုင်ကမြမူသားလာလာလေးတုံ၍အခန်းထဲဝင်ခဲ့ရတော့သည်။မောင်စားပြူလာတော့အခန်းငယ်တွင်မိထုံးမို့လဲအားရမရှိကြတော့ခေါင်းထက်တွင်မျက်နှာအရင်တသိမ့်သိမ့်ငိုကြွေးမိပြန်သည်ရှင်တွင်နှလုံးသားသာမကတဲချီလိုပါပျက်စီးရလောက်အောင်ထိနာကျင်ဝမ်းနည်းမှုမျိုးကိုစိုက်တယောက်အလူးလဲခံစားရကြည်၏တခါခဲမှန်မှုသောစာတငယ်မှုနောက်တခါအတွက်တော့ယူကျုံမရပင်တေဝါသားကိုယုံခဲ့ပူး၍အများတကာလက်ညှိုးထိုးเสียဖြစ်ခဲ့ပြီးကမှဒီတယောက်ကိုလဲထိနေသည်ကြာချင့်မိသွားပြန်သည်အပြောအဆိုအနေထိုင်နှင့်စိတ်ဓာတ်ရည်ရွယ်ကဆိုင်းစိတ်တွေတင်မစိုးလားဟုမှတ်ချက်ချခဲ့မိတာအမှားကြီးမှားလိုက်တာလားထိုမှတ်ချက်ကလည်းကိုကိုကြီးရောက်ပြီးမချခင်အတွင်းမှာတင်ချခဲ့မိတာဖြစ်သည်မောင်တို့ချယ်ရီမီသင်းဆိုစဉ်ကသူ့ကိုတစိမ့်စိမ့်ကြည့်နေရှာတော့လူကြီးတူပေါ်မေးဆက်ပြီးတော့မှအိမ်မှာစာလာရည်သူဆိုတော့သိရသည်အရွယ်အဖြစ်ဆယ်နှစ်နီးပါးကွာဟပေမဲ့ဆိုင်နဲ့ဆိုအပေးယူတယ်ဆိုစကားဆုံးနိုင်သည်ဆာရေးဆရာမို့ပဲလေပဲလားစကားလေချက်ချလက်ချပြောဆိုတတ်တယ်လို့အကြည့်များလေးဆူရှသည်ဖို့တခါတည်းရန်အဆက်တောင်တိတ်မိသည်တည်းသူအပြောင်းကိုမြင်ချင်းလာပါပြီဆိုပြီးအဖိုးရံကပြားရီလက်တန်းဆက်ပြီးပြေးခဲ့ရလေဆိုင်ရွက်တွင်ပင်တထက်ရှိခဲ့ပြီကပြားရွက်တိုင်းဆိုင်နှလုံးသားလေးပင်ချယ်ရီပွက်ပွက်တီကျွေးတယ်လို့တဝဲဝဲနေကြွေးခဲ့ရသည်ကြီးပေါ်ရှိလျင်တစ်မျိုးပေါ်မရှိလျင်တစ်မျိုးအနားရရော်လာတဲ့သူကတခါတည်းရန်ဆိုင်းလက်ဖြားလေးတွေအားလဲတယူတရာနဲ့ထွေးခိုင်တက်သေးတာပင်ရှိရှိလက်ချောင်းတို့ကိုကိုကိုကြီးလက်ဘဝကြီးကြီးတွင်နှိမ့်မြုပ်သွားရတိုင်းရှင်ထဲနိုင်နှွေးတသိမ့်သိမ့်နေပြီးလျင်လဲတွေးတဆိုင်ဆိုင်ခန်းစားရမည်နောက်ဆုံးတွေ့ခဲ့သည့်ရများကဆိုဆိုင်းလက်ကိုကင်ပြီးအနမ်းဖောက်ဖောက်ပြေးခဲ့တော့ကများတိမ်တွေကိုစီးအချက်ခီးသွားရတယ်လို့နေတို့ပေမဲ့ရခုမဝေးခဲ့ပါဘီစားတစောင်းကြပြတပုတ်ပင်မချမ်းခဲ့ပဲအဝေးထွက်ပြေးသွားခဲ့ပါဘီထုံညဝင်ဆိုင်းမင်မျက်ရည်မူတွေဖြန့်ဖြန့်ပြိုစင်းရင်းနှင်းနဲ့သမီးကပါရက်ဆက်ခဲ့တော့ကြောင်းလားမပြောတဲ့အဖျားကြီးဖျားခဲ့လီတော့ဤရှမလာရီစီအလီလီကူးပြောင်းလာခဲ့သည်တောင်ကြီးတွင်နွေရသည်ပြပြသက်သက်ထင်ရှားနေလေပြီအထာတကြံပြီးစမို့နှစ်သက်တွင်ဆိုင်းတို့ကန္ဓမရောင်စုံတွင်ရောင်အားကောင်းနေခြင်းလည်းဖြစ်၏အရာရာကိုပြေပေါင်းကားချတာပြီးဟူသောအတွင်းနှင့်ဆိုင်းပြန်ရည်တည်လာခဲ့လေတာလေးလာနေနေရှိတော်မည်ပေါ့ပါရိပ်မိခဲ့သလားမပြောတတ်ပေမဲ့ဆိုင်းအတွက်တော့ကြီးမားသည့်တန်ခိုးတစ်ခုကိုကြောဖြတ်ခဲ့ရသလိုမောဟိုင်နှွင့်နေမှုအပြည့်တလောက်ခွဲမြောက်စုံစည်းခဲ့ရသူနှင့်လမောဝယ်အမတ်တရားတို့ကမိပြောက်ဖို့ဆိုရင်တော့မြည်၍မိမြကြပါမည်နီဆိုင်းအတက်မသိနိုင်ခဲ့ပါကြီးမဲဝိုင်းဘာချောင်းနေရလဲခြံပေါက်တွင်ခေါင်းပြူချောင်းနေသူအားဆိုင်းသိချင်းစိမ့်နဲ့လာမေးခြင်းဖြစ်သည်ဦးလေးပါတော့ချမ်းတော်မှာတူတူလာခေါ်ရင်ဟိုကြည့်ဒီကြည့်နဲ့ပါသွားတယ်လို့လိုက်ချောင်းကြည့်နေတာကောင်းမလေးပေါ့မလေးမစားနဲ့တယ်လီဖုန်းလာလို့ခေါ်ပေးရနေမှာပေါ့โอ้อะไรตัวพอเปล่าไม่เข้าอย่าบังโน่บลูမျိုးเลยเมไว้เนี่ยอดูซ้ายฉันเนี่ยเปลี่ยนวนลายเสร็จสุยาเปลี่ยนดิตูว่าตาไส้ตันยาเนี่ยหมูอลุแท้ก้าวเนี่ยถ่าตัวเลยเมไว้ก็หมูปัดวินจินสุซันหมูอาก้าวตัวไปดาหมูป้ออาจารย์เปลี่ยนเมอยู่เนี่ยดิอภิอะยิงก็อูลีสีโทรศัพท์ลาดาม้าบ่มาม้าเว้ยคู่ล่ะฤจามา
ကျန်းတော်မှာအပတ်တိုင်းကိုလာခေါ်နေတော့တာပြီးရင်ဦးလေးကတူတူပြောပြီးပြန်လွှတ်တာများတယ်လိုက်သွားရင်လည်းခုနလိုဟိုကြည့်တီကြည့်နေဒါမှမဟုတ်တည်ကျင်တော့လိုက်ချောင်းကြည့်နေတာဘသူစီကလာတဲ့ဖုံးမို့လို့လည်းမသိဘူးဖိုးကောက်တော့တည်ဟန်တူရဲ့မဲဝိုင်းပြောမှဆိုင်းလဲပြန်တွေးကြည့်မိသည်ခရိုင်းဆိုဆွေမျိုးတွေနဲ့မိတ်ဆွေတွေစီကတက်လာတစ်ခါလောက်သာလာတတ်တာပဲယခုမှတော့လာလာခေါ်နေတတ်တာခဏခဏပဲမလားဟာကိုဆိုင်တော့ဘယ်ဖြစ်ရတော့ကိုကိုကြီးမြဖြစ်နေမလားဆိုသည့်အတွေ့ဝင်လာတာနဲ့ဆိုင်းချေအစုံကပြေးပြေးသားဖြစ်နေသည်နှလုံးသားမှာမကြက်တကြက်ရှိနေသောနေရာကြောင့်ထိုင်းမိုင်းနေတတ်တော့လေကိုကိုကြီးဆိုသောအတွေ့အကြုံနဲ့ပင်မြန်ဆန်စွာအသက်ဝင်လာသည့်ထိတတုံတုံမင်းတချံကျော်ရောက်တော့ဖုံးပြောနေသောပေါ်ကိုအစင်သင့်စွာတွေ့ရလေသည်နောက်ကျော်ပေးကပြောနေတာမို့ဆိုင်းဝင်လာတာကိုမြင်မို့မပေါ်ချေဒီတွင်ချမ်းတော်မခေါ်မိအေးကအိုးကြာသာမူကျိုးကိုဆိုင်းတော်ကြီးလိုက်လာတာကိုဦးလေးမောင်ကြီးဟေးအော်အေးသူ့ကိုနှုတ်ဆက်ရင်ကမစီမဆိုင်ပေါ့ကိုပါလှမ်းခေါ်လိတော့အတန်ကြာပြီးဖုန်းကိုချသွားလိုက်တာအလှင်မြန်လူကြိုက်ဘာလာလောက်တာလဲတယ်လီဖုန်းလာရေးပြောလို့ဦးကြီးတို့ဆိုနှုတ်ဆက်ချင်လို့ပါအိုးမဟုတ်ပါဘူးကွယ်အညာမိတ်ဆွေပါမင်းရေတယ်လီဖုန်းကပြီးမှပေါ့ရောဟိဟုတ်ကဲ့ဦးလေးမောင်ဆိုင်းလာချောင်းအတိပေးလိုက်သူနဲ့တိတ်သွားတာနေတပြိုင်နဲ့ဖုံးချလိုက်သူမြန်ဆန်လို့ဒီအဖြစ်အပျက်ကြောင့်ဆိုင်းစိတ်တဲ့စနိုးစနောင်ဖြစ်သွားတာအမှန်ပဲဟဲ့အမူရပြက်နေသည်ဖခင်အားလေမယုံနိုင်စွာဖြင့်တန်တရာတွေများသွားရသည်ထိုနီးမှစ၍ပေါ့ကိုသတိထားကြည့်မိလေတော့အချိန်တိုင်းနှိမ့်ပါဖြစ်လာသည်တို့တော့တော့မတည်ကြသေးတိုင်းဒီကိစ္စတွေမိအေးလေးပတ်သက်နေသည်ဟုထင်မိတာကြောင့်မေဝိုင်းကတဆင့်စကားနိုင်ခိုင်းထားသည်ကိုကိုကြီးစီကဖုံးလာတာများသူ့ကိုဖုံးကွယ်ထားရတော့ဖြင့်"အိုးမဖြစ်တန်ကောင်းရာပေါ့ဒီလိုလုပ်ဆရာကြောင့်ဘာကြောင့်မှမရှိပဲ"မိဘုံရှိတိုင်းကရေဒီယိုနားထောင်ရင်တယောက်တည်းအတွေ့များနေရတော့ဆိုင်ပါပြီည9နာရီကျော်ရှိသေးတာမို့စတူဒီယိုတည်တခြင်းတွေလွင့်ချိန်ပဲသူကြိုက်တဲ့ဝင်ဦးတခြင်းမဟုတ်တော့လေပလေးပွိုင်းတန်းနိုင်နဲ့အယ်ကောဟီတဲ့အတန်ကနားထောင်ကောင်းလိုက်ဒီမှာစိုက်တမြည်မြည်ကိုဆိုင်တော်အေးမဲဝိုင်းနောက်ကျလာပြီလားခြံကားတေချာပိတ်ခဲ့ရလားဖိုးကောက်ပိတ်နေခဲ့ပြီကျုပ်ကမနေနိုင်တော့လို့ကိုဆိုင်တော်ကိုအပြေးလာပြောတာသူစုံစမ်းခိုင်းတာဒီကိစ္စတော့ထူပြီးထင်ပါ၏မိမချင်းဆိုရင်တော့သတင်းစကားတစ်ခုခုကထွက်လာနိုင်တာပါပဲလေအေးပြောစမ်းပါဦးဖုံးကဥမောင်စီလာတာမဟုတ်ဘူးတော့ကိုဆိုင်တော်နာမည်နဲ့လာရတယ်သိရလားဒါပေမဲ့ဥမောင်ကတယ်လီဖုန်းလာတိုင်းသူ့ကိုပဲခေါ်ရမယ်လို့မှားတယ်လေဒါမရိုးသားတာနော်ဘသူဆက်တာလဲမေဝိုင်းဘယ်ကဆက်တာလဲလေအတန်တွေတုံရင်ကမေးလိုက်မိတာကအလင်းအမြန်ပဲဒီကြားထဲမအားမလတ်ဆူတောင်းနေမိသည်လားကျဆက်တော်သူကိုကိုကြီးဖြစ်ပါစေဟူ၍သာဥကိုကိုကြီးတဲ့ထိုချောင်းတိပီနောက်ပိုင်းပေါ့အပြင်သွားတာနဲ့ကိုကိုကြီးကိုပြန်ဆက်တွေ့ဖို့တယ်လီဖုန်းနံပါတ်အားအသေးအတန်ရှာမိတော့တာပဲနှုတ်ဆက်မသွားသေးတိုင်းသူ့ကိုအခါခေါက်အခါခါဆက်တွေ့နေသေးတာမို့အချောင်းတစ်ခုခုတော့ရှိရမည်ထင်ချစ်တဲ့စိတ်ကပဲမာနကိုအချိန်ချင်းအနိုင်ပိုင်းပြီးတာမို့ပြန်ဆက်တွေ့ဖို့သာဆုံးဖြတ်လိုက်သည်ဟာလေးဆောင်နဲ့ဖုန်းနံပါတ်ရှာနေတာဖြစ်တော့လေပေါ်မဆုစာအုပ်ထဲမှာထွက်ကြလာစာသုံးဆောင်နှစ်ဆောင်ကစာအိတ်နဲ့ဖြစ်ပြီးတစ်ဆောင်ကတော့အလက်တက်တာဒါဒီမှားဝယ်ရမရှိကိုကိုကြီးတုံးနေကြဝါချင်းချင်းစာရွက်ကလေးတွေနောက်သူ့တွေရှိတော့ကဗျာစာရွက်တွေနဲ့လည်းတပုံစံနေပေါ်ကဘာလို့များထားရင်တိတ်ထားရပါသနည်းကြာကြာတွေးမနေနိုင်ပဲတည်ကျင်စိတ်များစွာနဲ့အလက်တက်စာခောက်ကလေးကိုအရင်ဖတ်လိုက်သည်ကိုကိုကြီးလက်ရည်ခတ်တော့တော့နဲ့တူတူတုတ်တုတ်ကြပြတဲ့ပုံပင်အရေးပေါ်ကြောင်းတောင်းဆိုလာတော့ခေါ်မန်းမြေစီမိပြန်ရပြီမိခင်ကြီးမယ်တဲခတ်ကြုံမှုကိုခမရစီလေအသွင်တိုင်းဆိုင်းကိုချင်ရဖြစ်ခဲ့ရပြီဒီအရေးကြီးပြီးသွားရင်ဖြင့်တင့်စီလာရင်တွေးမြော်ထား၏ဆိုင်အဆုံးသက်တွင်ချက်တော့ကိုကိုကြီးဟူသောစာစုနှင့်အတူနေရလေးစာတယ်လီဖုန်းနံပါတ်ကလေးကအောက်တွင်ကလေးချက်လျက်ဆိုင်းခန္ဓာကိုတစ်ခုလုံး
တောင်ရင်လာသည်ထိပေါ့ကိုစိတ်ဆိုးမိတာပဲဒီစာရင်းနဲ့ကိုကိုကြီးဆက်တဲ့တများတိုင်းကိုပေါ့ဟာပဲဖျက်ယူထားခဲ့တာပဲစာရင်းဖြစ်တည်မှုကိုတေချာထုတ်ပြောထားသည့်အတိုင်းဒီလိုကြားပြက်ဝေရဖြစ်စေလိုက်တာမျိုးတော့မဖြစ်သေးဘူးထင်သည်နောက်စာနာဆောင်ကိုဖွင့်ဖက်ကြည့်တော့ကိုကိုကြီးမှာမိသားစုအရေးကိစ္စတွေကြောင့်ပြန်သွားရတာဖြစ်ကြောင်းတင်ဒနာတွေကြောင့်မိခင်ကြီးပါနာမကျန်းဖြစ်နေကြောင်းနဲ့စာအဆက်သွယ်ဖြစ်ဖြစ်တယ်လီဖုန်းဆက်သွယ်ဖြစ်ဖြစ်ပြုလုပ်ပြီးရန်တောင်းခံထားသည့်များပါနေသည်ဆိုင်းရင်တွင်အဆင်စားသလိုလောင်မြည်ခြင်းမျိုးခံစားနေရ၏သူနာကျင်ခဲ့သည့်ထက်၃လကျော်လီလာနေပါကိုကိုကြီးခံစားနေရမည်ကိုတွေးမိတော်မူပူရင်ခံရ၏ဖြစ်ချည်သည်ပေါ်မတားနိုင်ခင်ကိုကိုကြီးစီဆိုင်းရအောင်မည်ပြီးလျင်မေဝိုင်းကိုတူတူတိတ်တိတ်စာရိုက်ပို့ခိုင်းရမည်ဟုတ်ကောက်လည်းမပြောရသေးဘူးလို့တယ်လီဖုန်းဆက်ဖို့လည်းမိအေးနေမဖြစ်ပါကြီးစားဖို့ပြီးမှသာပေါ်နေထိတ်တရင်ဆိုင်ပြီးဟုဆုံးဖြတ်လိုက်တော့၏သူနဲ့စာရွက်နဲ့ဖောင်တင်ကိုယူကရေးချမိသည်ကသူကိုကိုကြီးလွမ်းဆွခြင်းများစွာဖြင့်စာရေးလိုက်ပါသည်ကိုကိုကြီးထားရခဲ့သောကြံပြားနှင့်ပေးပို့ထားသောစာများကိုဆိုင်းလုံးဝမရရှိခဲ့ပါတယ်လီဖုန်းဆက်သွယ်လာသည့်များကိုလည်းမသိဘူးအမှန်ပါ။အီစာရေးသည့်နေ့မှပင်အကြောင်းဆုံးသိရသည့်ဖြစ်၍များစွာဝန်းနေမိပါသည်။ပေါ်လုခဲ့သည့်များအတွက်လည်းလွန်စွာမျက်နာပူမိပါသည်။တမင်ခြံသွားသည့်အထင်နှင့်မနှောကံမြောက်စိတ်နာအထင်လွဲခဲ့မိခြင်းများအတွက်လည်းညှူးငယ်စွာတောင်းပန်အပ်ပါသည်။ကိစ္စများအားလုံးပြည့်ပြည့်လို့ဖြစ်နိုင်လေဖြင့်ဆိုင်စီအမြန်ပြန်လာခဲ့စီကြပါပြီ။တေဝသားကိုမေတ္တာရှိနေပြီဖြစ်ကြောင်းလည်းဝန်ခံပါတော့မည်။မှချစ်တော်ဆိုင်၁၉ရက်လီလာ81ခု။မီလာဤ6တေတော့တနင်္ဂနွေနေ့တနေ့နိုင်ပြီ။ဆိုင်တို့လိုချယ်ရီမျက်နှာသူတွေစုဖွဲ့ထားသည့်ချယ်ရီချစ်သူအသင်းမှမြစိမ်းတောင်ဆောင်လျှောက်ချယ်ရီပင်တွေထပ်တိုးဆိုက်ခဲ့ကြသည်နေမမြင့်ခင်မနက်အစောတည်းကတတ်မှတ်နေရာများမှာအချိုးကျဆိုက်ပြုတ်ခဲ့ပြီးမို့ညနေတွင်တော့ပြိုးပင်တွေအစီအစီဖြစ်နေကြပြီဆိုင်ကတော့ညနေပိုင်းမှာတောင်ဆောင်တစ်ခေါက်ပြန်လာခြင်းရင်သဘောကျနေမိ၏ချယ်ရီမြေးလိုတင်စားခံရသည့်တောင်ကြီးမှာချယ်ရီသုံးမိနေ့ရက်တွေရှိမလာစေခြင်းဒါသည်သူတို့အတင်းသားများ၏ပြင်းပြသောချစ်စပွဲကောင်းသောဆန္ဒလေးတစ်ခုပင်ဆိုင်လောတယောက်ထဲလာဟိဟုတ်တယ်ကိုလေအသားကောင်းတိုင်းကလေးတွင်တယောက်ထဲထိုင်နေမှတည်သားနဲ့လေတယောက်ထဲလာမိစီမိသွားတတ်ကြသည်လူဆိုတာအဖို့အပေါင်းမောင်နှမသားချင်းသူရိမဟုတ်ရှင်ပန်းဆိုတာရှိမှဖြစ်ပါမည်လားဟုတခါတခါတန်တရားရှိမိသေး၏ဟုတ်ဝေးဝေးတော့ကြည့်မနေရပါဘူးသူကိုယ်တိုင်ကပင်ကိုကိုကြီးအလားကိုမျှော်နေရသူမဟုတ်လားတယောက်ထဲဘွားလေအထီးကျန်ဆန်းလာပြီ။စာပို့ပြီးလေကလေးကပေါ်နေဆိုင်တို့ငင်းခုန်ဆွေးနွေးရသည်။ဒါပေမဲ့သာသမီစီစဉ်ရသည်ကိုမကြည့်ရတော့ဖခင်ပေမို့ဆိုင်ကိုစွအတင်းနာချခြင်းတော့မရှိလေတော့။ပြောလေလည်းရပြီမဟုတ်တော့ပြီ။နောက်မပြင်းတော့မီဆောင်ဖြတ်ချက်မို့ဆိုင်ကခြားထားပြီးလေပြီ။ဟေးဆိုင်တော်ဆိုင်ကလေးနဲ့ပြန်ချလိုက်ရသည်ကခုနကနှုတ်ဆက်တော်တော့ကုလွင်ပါပြီ။ဘယ်နဲ့လို့ပြန်လှည့်လာတာတုံးဗျဟုတ်ပါဗျာအညာသားဂျေကားကြီးစီပြီးမြောက်စိမ်းတောင်သွားခြင်းလေဆိုလို့တေချာမေးစမ်းကြည့်တော့ဆိုင်းလော်ခုံကိုရှာတဲ့လေအပြောနဲ့အတူလက်ညှိုးထိုးရကြည့်တော့ဂျေကားအနဲ့တစီကတောင်ဆောင်အတိုင်းတက်လာသည်အနောက်မှာဖုံးတလုံးလုံးနဲ့အပြေးမောင်းလာသည်ကိုကြည့်ရုံနဲ့တေချာဘောက်ကိုကိုကြီးကပါပြီကိုလွင်ကျေးဇူးဗျာမလိုပါဘူးသွားပြီဟဲ့ကိုလွင်ထွက်သွားသည်နဲ့ကားရထားသည့်နေရာစီဆိုင်းအရောက်လမ်းမီတော်တာအပြေးလွာမျောသူမှဆောက်ရတာမော်လုံးတော့မာနာတွေပင်အကြီးပြောပါပုံထိုသူကတော့အခုမှသာသူ့ရင်ဝင်လာစီရှောက်လူနီနီရှိသေးသည်ဆိုင်းလောခေါ်တန်းနဲ့အတူချစ်မြတ်တာအပြေးထုံမွန်းထားသောကုကူကြီးရင်ဝင်ကဆိုင်းကိုစီးကျူးလျက်သာလက်နှစ်ဖက်ကိုရှေ့ဆန်တန်းရင်ထွေးပွေလီတော့ဆိုင်လေးရင်ခွင်နေစီတဆောင်းဝင်တို့မိကြသည်လွမ်းလိုက်ရတာဆိုင်ရဲ့ဆိုင်ဆန်စားရီကိုပုတ်တက်ရင်ခက်မြိမြိပြောလိုက်သည့်အတန်ကတန်တရာအဆက်ဆက်ကနေတောင်လွမ်းလာခဲ့သည်အောင်
နှစ်ဦးကြားလေးပင်မတွန်းနိုင်အောင်ဖတ်ထားကြသည်မို့အလွမ်းဆိုင်တို့လည်းကြောက်သားပြုတ်သလိုကြေမွားကပြက်ကွက်ရသည်ကိုကိုကြီးကိုဆိုင်းမျက်နှာလေးပြပါအောင်ဘာရီများပြောင်းလဲတော့တယ်ကြည့်ချင်သေးတယ်ပြောတာပြောသည်ဆိုင်းအားချစ်ချစ်ပါအောင်ဖတ်ထားသည်ကိုမလွတ်လီတော့ရှင်ခွင်ထဲကနေပင်ခေါင်းမော့ကြည့်ရ၏ဆိုင်းရောကိုကိုကြီးကြည့်သလိုဆိုင်းသည်လည်းမမြင်နာကြပြီဖြစ်သည့်မျက်နှာအစိတ်အပိုင်းလိုအားတခုချင်းစစ်ကြည့်မိနေတာမှုချင်းမောက်ကလေးတွေပင်မကြံရစေရအကြည့်ချင်းဆုံရင်တခဏ၌ပင်ကိုကိုကြီးမျက်နှာမှာဆိုင်းစီတစ်ဖြည်းဖြည်းချင်းနှိမ့်ကလာလေတော့အနေရခက်စွာကိုကိုကြီးဟိုအမောပြေအနံလေးတော့ဆွယူပေးရစီကွယ်တနာစပွဲအပြောကြောင့်ဆိုင်းမတားရက်ပါပြီဘလောက်မှပင်မကွာဝေးတော့သောအနေအချားတွင်ဆိုင်းရင်တွေလည်းမူမမှန်သည့်ချိန်တုံတို့ဖြင့်ကစုံပေါက်နေလျက်ကိုကိုကြီးအကြည့်တွေကအမြဲတစေလိုဆူရှာတတ်သည်ဒါဆိုရခုပင်နှိကက်လာတော့မြင်နှကန်းသာထူထူပါဆိုရင်ရောဆိုင်းမျက်လုံးမိတ်ကအတွေ့အာရုံကိုပဲခန်းစားကြည့်လို့တော့အနမ်းရည်ရင်ကလေးမင်းမြင့်တာဆန်းချောင်းအတွင်တသိမ့်သိမ့်ကူးခတ်နေရောတာလူးလွန်းလို့သာထူကယ်လုံးသည့်အတွေ့ကတသက်တာမကဘဝဆက်တိုင်းရှင်မှုခြင်းပွဲအတည်နေကိုကိုကြီးပြန်လာရဲ့တော့ပြန်လာရုံနဲ့မကောက်အမွေရလိုက်တဲ့တောင်ကြီးချန်ဟောင်းမှာပဲအပြီးနေတော့မှာဟာတကယ်လားကိုကိုကြီးချက်ချင်းမဖြစ်လမ်းမဖြစ်ဆိုင်းနှကန်းစီခပ်ပွားပွားပတ်သက်နေရင်စဉ်းစားနေဟန်တူသည်ပြီးမှသာခက်ဖြည်းဖြည်းကောက်ရွတ်လိုက်သည်ကအသေးအသက်မမေ့ရတွဲလက်မြဲခြင်းသာနန်းရဲ့ဆွဲမက်ဥတသက်ပေါန့်ဖတ်တော်မီသာကြပြာကိုလက်တန်းရွှတ်သွားပုံကဆိုင်ဘဝဝဲညီအေးလည်းရဲ့သူအားမျက်နှိုးသည့်စကလုံးနိုင်ကိုလည်းတိတ်နှစ်တက်မိသည်အိုးအသေးအသက်ဆိုပါလားကိုကိုကြီးအချစ်ကပြားတို့မှာဆိုင်တသက်မကြီးငွေတော်မြေအရာများစွာတွင်ပါဝင်နေသည်တဲမယုံတကူဆိုင်ကကိုကိုကြီးအသေးဆိုဟော်ရီချယ်ရီနှကန်လေးကကိုကိုကြီးအသက်ပါပဲဗျာ